along the then certain level, no? In them certain came up, the aya by shin pitted, the ashin are. A mother that though, Jayosovilla, Chico Buzo, whom your man grow Java so. Namo Dada Bhagavato Arahato Sama Dhammo Dada Namo Dada Bhagavato Arahato Sama Dhammo Dada Namo Dada Bhagavato Arahato Nama Dhammo Dada. Inandu dinanami alo minglava dinit natao nasatakune chaulava nasanet sheye tanela nit. Then in the bagger Chadabri name Mabono, think at Yami Biomesono, Moha Muse. Moha Muse Naba. Adi Nabaga, E, we, see, K, Sa. Nega, O, D, Sa. We see Kisa Suraga Mayonda, Dandea, Shida. Ludia, Dandea, Shida, Mum Hobo. Kudo Lode, Kudo, Tekemiyomu. Kudo, can't you be a Tilo, Captain Penley, Jona. Take a Jona, Kudo, Kudo, and 2 on Lole. Abi me kudo ne matu de alode myayi be bidin me yariya che me myumyu bono ya shi yauk da taw ma ayo sai chi ma sai da myo de ara ga ayo ma sai mi da ga o disa no ba law ne man le mati law de ayo ga ho pian di pian pian niတရားထိုင်တဲ့ခါမှာတောင်မှလေဝင်ထွက်ဝင်ထွက်ဝင်တာကိုမှတ်နေနေစိတ်ကလွင်သွားတာမျိုးထွက်တာမှတ်နေနေစိတ်ကလွင်သွားတာမျိုးအဲ့လိုလွင်သွားတဲ့စိတ်ကိုOh, this are local. The need are young silo mere sego. Oh, this are local. No, as also machine with that. Dinaku, we say science, the more audience science when I was in, didn't am the double, but didn't have the life. As in, loading am loadable, loadina, load high. We say some yala to strike for Junon. Oh, this are yala, good or papa pillar. No. As so ye, the Wizikis also say, you know, all this also say, I send the Kutega, the cuckoo, job, Chidan level, no? To go, she said that, so anyway, she needed. She said that, so Gregado said the day, yeah? To go visit that, said the day, Limushine, de Moha. Moha, no? Moha, moo, safer. Moha go a jump you with up, Pillar send you go Moha music. Then Moha, the tenda, Medina, the Ama Medibu, Amadi. Ayamo a jump, a jew like to go on Medibu. Doka man Medibu, Doka Pijan, Doka Pitaman Medibu, Doka to jump you there, Niro that neighbor will Medibu. Medibu, Shango Muna. We say it's a Shila, to jump. Say them, we see. Kesa Shila Mesubazo. As a Babila Lesudo. Neighbor Soda Shiva, wow. Lurica champion be your hana. I'm you. And Niro that this algo. Jena Loda. Apelo, 2 million. John de Bogo Alebe, young Mada Kama, Iron Silo, Mayabo. Good job. Ara, oh, Jessa. Hobina. That's when Moha Jawlebe. We see a sigh, Tomahawk of this side. Can I then? Purely. Ma Adabuaga, Maconda with John Kate Soda will ever to Madigo. Now, Naga Wama, Maconda, John Anders on it to Madigo. Show them your movie. I know Kit Mali, Romeo Biola Jabi, and was a Shilola. Piata came Hasendara, Mahobu, Mahobuzura, hold the dog.
ဒါပေမဲ့မကောင်းတဲ့အကြောင်းကြောင့်မကောင်းတဲ့ကျိုးမပေးဘူးဆိုတာကိုသူတို့ကယုံတာလေမပေးဘူးတကယ်ပေးတာလေမကောင်းတဲ့အကြောင်းကြောင့်မကောင်းတဲ့ကျိုးနောက်ဘဝမှာပေးတာမပေးတာခဏထားအောင်အခုပစ္စုပန်မှာတော့မှလေဒုစရိုက်ကျူးလွန်ရင် criminal ဆိုပြီးတော့ခံနေတယ်နှိပ်စက်နေတယ်ဒီတက်ပို့ဆိုလာရင်တေတန်တိပေးတာကိုရှိနေသေးတာလေဒါတောင်မှလေမြင်နေတွေ့နေတာတောင်မှသင်္ကန်းစာမြူတတ်ဖို့မောဟတော့တိတ်ရည်ကြီးတယ်ဗျာသူသာရှိနေမဲ့ဆိုရင်နောက်ထပ်လာပြီနေအာဟီရီကပမာတွေဘာသာပြန်တော့အရှက်မရှိတာပေါ့နော်အရှက်မရှိသမဟုတ်ရှာမမသိဒီအာဟိကကိုနောက်တနည်းနားလဲအောင်ပြောရမယ်ဆိုရင်ကိုတန်ဖိုးထားမှမသိဘူးအာဟိကကတကယ်လို့သာပေါ့နော်ဖះရဲ့စကားအရာအတ္တာဤအတ္တနောနာထောတော်တွေကကိုသာကိုရပြီးတော့ကိုအချစ်ဆုံးပစ္စည်းကိုပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ပစ္စည်းဆိုရင်ကြိုက်တာပေါ့နော်လူဆိုရင်ချစ်တာပေါ့ဒါပေမဲ့ကြိုက်တာနဲ့ချစ်တာအလုံးကလောဘကြီးပဲဘယ်လိုပဲဖြစ်ဖြစ်ကြိုက်တဲ့ပစ္စည်းတစ်ခုကိုဖျက်ဆီးတယ်ဆိုတော့ထုံးစံမရှိဘူးယူဆိုင်တယ်မပျက်စီးအောင်တိမ့်တယ်ချစ်တဲ့လူတယောက်လည်းယူဆိုင်တယ်မုံမှာဆိုလို့ဒါဆိုရင်ချစ်တဲ့ဆိုရင်ယူဆိုင်ရမှာပေါ့လူတွေနဲ့ဒီတိုင်းပဲကိုတန်ဖိုးထားတယ်ချစ်တယ်ဆိုရင်မြင့်တက်အောင်ကြိုးစားမှာမမြင်ဘူးဆိုရင်တော့မှလက်ကြမတော့အောင်ထည့်ရမှာဒါဆိုဥစဉ်တော့လူဖြစ်နေရလေလူရဲ့ထက်မှာဆိုရင်နတ်ရှိတယ်ဒီထက်မှာဆိုရင်ဓမ္မရှိတယ်ဒီထက်မှာဆိုရင်နိဗ္ဗာန်ရှိတယ်ကိုချစ်တယ်ဆိုရင်နေကတိလိုပဲတက်သွားမှာပေါ့ဘာဖြစ်လို့နောက်ပြန်ဆင်းသွားမှာလဲဆင်းမယ်ဆိုတော့နောက်မှရှိတယ်အပယ်လေးပါနေဆုံးတော့လူနဲ့နေဆုံးတော့တရိတ်ဆန်ဒီဘက်သွားမယ်ဆိုရင်ဖိုက်တာဒီဘက်မှာဆိုရကဲနောက်ဆိုရင်ငရဲဆိုမမြင်ရလို့ဝိုးကြီးဖြစ်သွားတာတရိတ်ဆန်နေတာတွေ့နေတာပဲကိုပြန်မေ့ကြည့်မင်းတရိတ်ဆန်ဖြစ်ချင်လားဒါပေမဲ့ तू ကဘာပြောလဲဆိုဟေးငါတရိတ်ဆန်ဖြစ်ချင်ဘူးငါလိုကောင်းပြီးတရိတ်ဆန်ဖြစ်မှာမဟုတ်ဒါပြင်မဲ့ तू လောက်တဲ့အလုပ်ကိုကြည့်လိုက်လူဆိုတာကကာယကံဝစီကံမနောကံကင်းမှာမကင်းတာကိုနေတိုင်းလုပ်နေတာကိုချစ်တယ်ဆိုရင်ကောင်းတာပဲလုပ်ပေါ့အစားတော်မှာကောင်းစားသေးတာပဲစကားနဲ့ကောင်းပြောပေါ့အလုပ်နဲ့ကောင်းလုပ်လေအစားကြတော့ကောင်းစားပြီးစကားကြတော့ကောင်းပြောအလုပ်ကြတော့ကောင်းမလုပ်ဘူးဒါကိုချစ်တယ်လို့ပြောမလားအဲကြောင့်အာဟိရိကဝင်လာရင်တန်ဖိုးထားမှန်းမသိဘူးတဲ့ဟုတ်ကိုဗျာလူတန်ဖိုးဆိုတာကလေတခြားနဲ့လဲထားတာမဟုတ်ဘူးကုသိုလ်နဲ့လဲထားတာဒါပေမဲ့လေလူဖြစ်လာတဲ့အကြောင်းတရားကိုလည်းသူမသိဘူးလူဘဝကိုလည်းတန်ဖိုးမထားဘူးဆိုတော့ဘာလုပ်လဲအကုသိုလ်လုပ်တယ်အဲဆိုရင် back နောက်ကိုပြန်သွားတာဘယ်လိုလဲ forward ရှေ့ကိုသွားမှာလေမင်းကြည့်ပေါ့ကိုတကယ်ချစ်လာလူတွေကလေသူများကချစ်တယ်ဆိုတာစကားပြောချင်တာကိုမှန်ကြည့်တော့အေးမင်းငါ့ကိုချစ်လားကိုပြန်ပြီးမှန်တယ်မှပြောတာပါကိုဆိုရင်အေးမင်းကိုမင်းချစ်လားမင်းကိုမင်းချစ်မင်းစားတော့ရောကောင်းစားနေပြီလားဟုတ်ပြီကောင်းစားနေပါပြီမျက်စိကရောကောင်းကြည့်နေပြီလားကြည့်နေပါပြီနားကရောကောင်းကြပြီကြားပါပြီဟုတ်ပြီမင်းကောင်းတဲ့အရာရောမင်းလုပ်နေပြီလားမေးကြည့်လားတောင်းတာကြတော့ကောင်းတာတောင်းတယ်လောက်တာကြတော့ကောင်းတာမလုပ်ဘူးအဲ့ဆိုရင် backward ရှေ့ကိုမသွားဘူးရှေ့မှာစောင့်နေတဲ့နဲ့လူကလေကိုယ်သူကိုလူထက်ပိုကောင်းကြိုးစားရင်နတ်ဖြစ်တယ်နတ်ထက်ပိုကောင်းကြိုးစားရင်ပြမဖြစ်တယ်ပြမထက်ပိုကောင်းကြိုးစားရင်နိဗ္ဗာန်ရောက်တယ်အားလုံးကမဟာကုသိုလ်ကြီးပဲနော်ဦးဇင်းတို့အခုစိတ်ပိုင်းသင်တဲ့ထက်မှာလာပါလိမ့်မယ်ဗျာအဲ့ဒီမဟာကုသိုလ်ကာမကုသိုလ်ကလေလူလည်းဖြစ်စေတယ်နတ်လည်းဖြစ်စေနိုင်တယ်ပြမလည်းဖြစ်စေနိုင်တယ်နိဗ္ဗာန်လည်းရစေနိုင်တယ်စွမ်းရည်ရှိပြီသားအဲ့ဒါဦးဇင်းတို့က motivate လုပ်ဖို့လိုအပ်တာပေါ့ဒါပေမဲ့လေလူတွေကသူတို့ကိုယ်သူတို့လူလို့နာမည်ခံတာပြီးလူမနေဘူးရှင်ဗျာပြီးတော့တွေ့တာလေလူမနေတာမတွေ့ဘူးဟုတ်တယ်လူတွေရှိတဲ့နေရာမှာမဟုတ်လို့လူထိုင်တယ်လူပြောတာပဲရှိတာအကျင့်ကိုလူလည်းမကျင့်ဘူးတရိစ္ဆာန်သားဆိုတော့တရိစ္ဆာန်ဆိုတဲ့စကားပေါ့နော်ဒီရိစ္ဆာန်ဒီအိဆာဒီဆိုတာ3ခုအိဆာကလူတယ်
သူဘဝမှာအဲ့3ခုပဲတောင်းချတယ်စာအိတ်ကာမစာအိတ်ကာမဆိုအပြောပြောတာအပြောလွေပါမစိတ်ဝင်စားဘူးပစ္စည်းကိုရှာတယ်စားမယ်ပြောမယ်စားမယ်ပြောမယ်ပြင်မယ်အိမ်မယ်နိုးလာရင်စားမယ်စားပြီးပြောမယ်ပြောပြီးအိမ်မယ်ဒါနဲ့ပဲသွားနေတာအဲ့လိုတွေးဆံမယ်အဲ့ကြောင့်ဆိုလို့ကုသိုလ်ပြောတဲ့အခါမှာလာပါလိမ့်မယ်လူဘယ်နှမျိုးရှိတယ်လဲဆိုတာကိုထပ်ပြောသေးတယ်ဗျလူတော့လူပဲလူပိသားတဲ့လူရှိတယ်လူမပိသားတဲ့လူတွေရှိတယ်လူစရိုက်ကြားထဲမှာမျိုးနေတဲ့ပုဂ္ဂိုလ်ကဘယ်တော့မှလူမပိသားဘူးအဲ့ဒါနောက်ကိုပြန်ဆုပ်တယ်ခေါ်တာအခုကြည့်လေအာဟိရိကအရှက်မရှိဘူးဟုတ်တယ်လေမျက်နှာအရှက်နဲ့သွားတာလေမျက်နှာပြောင်းသွားတာလေအရှက်မရှိတဲ့ပုဂ္ဂိုလ်ကမျက်နှာပြောင်းတယ်တိရစ္ဆာန်မျက်နှာပြောင်းလိုက်တရေမျက်နှာပြောင်းလိုက်တိရစ္ဆာန်မျက်နှာဖြစ်ကြည့်ပါလားဘယ်လောက်ရှက်စရာကောင်းလဲအဲ့မှာကိုကလူမျက်နှာရှိတာမဟုတ်လို့ရှက်မှမသိဘူးအဲ့ဒါအာဟိရိကအရှက်မရှိကိုတန်ဖို့မထားတော့ဘူးကိုတန်ဖို့မထားရင်မလုပ်ပါနဲ့ရှင်းလေးရမဟုတ်တာတော့ပါပဲကိုတန်ဖို့ထားရင်ဟုတ်တာလောက်တာပဲလူတွေလေးသနာတော်သနာဆရာကောင်းနေပြန်ဆက်ပြဆိုလည်းပဲမလီခန္ဓာကိုယ်အတွက်ကောင်းတာရုပ်ဝယ်ပြီးသုံးတယ်အဲ့ဒါသုံးတာတောင်မှလေအမျိုးမျိုးမလီတချို့ရွှေတောင်သွင်းလိုက်သေးတယ်တချို့ဆိုကိုရီးယားသွားလိုက်သေးတယ်ဘန်ကောက်သွားလိုက်သေးတယ်အိုးဒီခန္ဓာပြင်လိုက်တာဒီခန္ဓာကိုချစ်တယ်ဆိုရင်ဒီခန္ဓာကိုဖြစ်စေတဲ့ကုသိုလ်ကိုချစ်ရတယ်ဒီခန္ဓာဆိုဘယ်လောက်ပဲချစ်ချစ်နှစ်ကြာလာရင်ဟောင်းသွားတာပဲဒါပေမဲ့လေမဟောင်းမနှွမ်းနဲ့အမြဲတမ်းကောင်းနေတာကုသိုလ်ဗျဒါကြောင့်တန်ဖိုးထားတတ်ရင်ကုသိုလ်လုပ်တယ်တန်ဖိုးမထားရင်ကုသိုလ်မလုပ်ဆိုရင်ဘာလို့အကုသိုလ်လုပ်တာပေါ့အဲကြောင့်အဟိရိကရှိခြင်းဟာလည်းပဲသူဆိုရလုပ်ခြင်းအကြောင်းအဲဆိုရင်ဘာလို့မလဲဝိသိကိစ္စကိုကမဟုတ်တာလုပ်ခြင်းပြီဆိုရင်ဒါရအကျိုးပေးတယ်ဆိုဟုတ်လို့လားကွာပေးလဲပဲအဲ့လိုမဆိုးတော့ပါဘူးဝိသိကိစ္စဟောမကောင်းတာလုံးနေတာတောင်မှမကောင်းတာလုံးနေတယ်လို့သူရဲ့စိတ်ထဲမှာမရှိဘူးဩဒိစဝင်လာတယ်ပြီးတော့နံပါတ်တော့အနောတပမကြောက်တာဘာသာပြရမကြောက်တာနောက်တနည်းပြောမယ်ဆိုရင်ပန်ဝန်းကျင်ကိုတန်ဖိုးမထားတာတိရစ္ဆာန်လေးတွေကြည့်လိုက်ခွေးပဲကြည့်ပါဘသူ့ကိုမှမကြောက်ခွေးရလေခွေးကိုပဲကြောက်တယ်အဲ့ဒါတော့မှလေသူ့ထက်အကြိုက်ကောင်းပြီးတော့အားကောင်းတဲ့ခွေးပဲကြောက်တာအဲ့ဒါက fear ခေါ်တယ်ဒေါသခေါ်တယ်ဗျာအဲ့ဆိုဘယ်နေရာသွားကြောက်ကိုမကြောက်ဘူးဗျာဘာဖြစ်လို့လဲပေါင်းကျန်သူကုန်းပြီးမှမဆိုင်တာဒီတိုင်းပဲအာဟုသလို့တဲ့ပုဂ္ဂိုလ်သူပေါင်းကျင်ပြီးမဆိုင်တော့အဲ့ဆိုအာဟုသကအကျိုးပြန်ပေးတဲ့အခါမှာပေါင်းကျင်ကသူ့ကိုပြီးမဆိုင်တော့ပြောမှာပေါ့ကြောင်ချစ်တဲ့လူပြီးတော့ကြောင်မွေးထားတယ်ဟုတ်တယ်ကြောင်ချစ်တဲ့လူကိုကဘာမှာစစ်ကြည့်လိုက်ဘယ်နှယောက်ရှိမလဲခွေးချစ်တဲ့လူဘယ်နှယောက်ရှိမလဲမေးကြည့်လိုက်ဒါတော့မှကြောင်ခွေးဖြစ်အောင်မှာအဲ့လိုဖြစ်တာတော့မှလေချစ်တတ်တဲ့လူနဲ့တွေ့အောင်မှာပင်ထဲမှာငါးပြင်းဘယ်လိုလုပ်မလဲမြေထဲမှာတီကောင်ပြင်းဘယ်လိုလုပ်မလဲဘယ်သူချစ်အောင်မှာပေါင်းချင်ကလုံးဝဂိမ်းမဆိုင်တော့ဘူးမှန်တယ်နောတ္တပဝင်လာတဲ့ပုံကိုတရားပေါင်းချင်ကိုဂိမ်းမဆိုင်ဘူးသူကပြောလိုက်သေးတယ်ငါပိဿာနဲ့ငါဝယ်ပြီးငါလောက်တာဘယ်သူဂိမ်းဆိုင်မှာလဲကိုတန်ဖို့မထားတဲ့အတွက်ပေါင်းချင်ကိုဂိမ်းမဆိုင်တာအဲကြောင့်မို့အာဟိရိကနောတ္တပသူတွေ့ရဲ့ကိုတန်ဖို့မထားဆိုရင်ပေါင်းချင်ကိုလည်းတန်ဖို့မထားဘူးဂိမ်းလည်းမဆိုင်တော့တော့ထင်တာကိုလုပ်တဲ့ဘယ်သူဂိမ်းဆိုင်မှာလဲရှင်းတယ်သူကမှန်တာပေါ့လူဆိုတာကိုမဟုတ်တာလုံးနေတဲ့အချိန်သာဘယ်သူဂိမ်းဆိုင်ရမှာလဲလို့ပြောပြီးမဲ့လို့ဟုတ်တာလုပ်တဲ့အချိန်ပဲဖြစ်ဖြစ်ပြင်ပြီးဆင်ပြီးသွားတာပဲဖြစ်ဖြစ်လူတိုင်းဂိမ်းဆိုင်တာကိုခံကျင်တယ်အထူးအပြင်အမျိုးသမီးတွေယောက်ျားဆန်တဲ့မျိုးသမီးပြောတာမဟုတ်ဘူးနော်မိန်းမဆန်တဲ့မျိုးသမီးတွေတိတ်ဂိမ်းဆိုင်ခံကျင်တာဒါကြောင့်သူတို့မျက်နှာမှာလေးဘာတွေမှန်းကိုမသိဘူးဒါဘာတွေ့ပြင်သွားတာလဲပြောရင်တော့ तू လှကျင်တယ်ပေါ့လှကျင်တယ်ဆိုတဲ့စကားနောက်မှာပြန်ကြည့်လိုက် view site ခံကျင်တာဘယ်သူမဆိုကြည့်တာကို तू ကျင်တတ်တယ်ဘာဖြစ်လို့ကြည့်ခံကျင်တာလဲ view site ခံကျင်တာလေဒါကြတော့ ottapa ခေါ်တယ်အဲ့ဆိုရင်သူများကြည့်ဖို့အတွက်ကိုတန်ဖိုးထားတော့ဟိရိခေါ်တယ်အဲ့ဆိုကိုပြင်ရတယ်မျက်နှာလည်းပြင်ရတယ်ကိုနဲ့လိုက်တဲ့အဝတ်စားလည်းဝေါ်ရတယ်မျက်နှာကိုဖြစ်တယ်လို့ပြင်လို့မရဘူးဘယ်နဲ့ပြန်မျက်ခုံးမွေဆွဲတယ်ဆိုပြီးတော့
အမဲကိုတုတ်ချင်တယ်လို့တုတ်လို့မရဘူးလေသူများလက်ခံတဲ့ပုံစံမျိုးကိုဆွဲရတာဒီတိုင်းပဲလေပအုပ်နေလို့သူပြောတာပေါ့နော်ကိုဂီးဆိုင်မှာသူများကိုဂီးဆိုင်တာလေဟီဒီကိုဂီးဆိုင်မှာအော်တာပါသူများဂီးဆိုင်တာအာဒီကကိုဂီးမဆိုင်ရင်နော့တက်ပါဘယ်သူမှကိုဂီးမဆိုင်ဘူးအဲကြောင့်ဟီဒီအော်တာပါနဲ့အာဒီကနော့တက်ပါဆက်ကျင်ပဲဟီဒီအော်တာပါကြတော့လောကပါလားတော်တိုင်းကိုချစ်စေတယ်ခင်စေတယ်ဂီးဆိုင်စေတယ်ဟီဒီအော်တာပါဘာဖြစ်လို့လဲသူကပြင်လာတာလေလှတာပါတာသူနဲ့လိုက်ဖက်တာကိုဝလာတော့လေဘယ်ချင်းပဲကြည့်လိုက်တာနာလိုက်တာသူ့ကိုယ်သူဂီးဆိုင်လို့သူများသူဂီးဆိုင်တာလေကိုကလေဝှချင်တာဝလာတယ်ဘာဝလာမှမသိဘူးကြည့်ပြီးသွားပြီတခါပဲတကယ်ချင်းကြည့်ပါဦးဆူတောင်းပြောမှာဒါကြောင့်မို့ကိုဂီးမဆိုင်တဲ့ဖြစ်တွေရှိလာရင်နော့တန်ပါပန်းဝန်းကျင်ကိုသူဂီးမဆိုင်ဘူးသိကြတာပေါ့ကိုကပန်းဝန်းကျင်ကိုဂီးမဆိုင်မနဲ့ဒုစရလောက်ခဲ့တယ်ဆိုရင်ပန်းဝန်းကျင်ကဂီးဆိုင်မဲ့လူတယောက်ဖြစ်မလာဘူးအဲ့ဆိုရင်နေသွားပြီဘယ်တရိษံကိုဘယ်သူကဂီးဆိုင်နေလို့လဲဘယ်ပိတ်တာဘယ်အတူလည်းကဲဘယ်ငရဲသားကိုဂီးဆိုင်နေလို့လဲစဉ်းစားပေါ့နော်အဲကြောင့်အနော့တက်ပါပန်းဝန်းကျင်ကိုဂီးမဆိုင်ဘူးဆိုရင်လည်းပဲဒုစရကိုလောက်ဖို့ဝန်မလေးဘူးတဲ့အဲ့လိုဒုစရလောက်ဖို့ဝန်မလေးတဲ့အပြင်လောက်တဲ့ချိန်မှလည်းငါမှားတဲ့လောက်ကိုလုံးနေပါလားလို့စိတ်ထဲမှာပေါ်ကုန်မပေါ်ဘူးအဲ့ဒါတစ်ခုကဝေးစိကိစ္စဟုတ်ဒီစားပဲဖတ်ထားလာမယ်နံပါတ်၄ဟုတ်ဒီစားပြီးရောဗျာဟုတ်ဒီစားပေါ်ဟုတ်ဒီစားထပ်ဆင့်တော့အဲ့အမှားကိုမှားတယ်လို့ကိုမထင်ဘူးစိတ်ထဲမှာလည်းဟုတ်ဒီစားပါတယ်စိတ်ထဲမှာလည်းဟုတ်ဒီစားပါတယ်ထူးဆန်းတယ်လူကိုပြန်လွင်တဲ့ပြန်လွင်အောင်ဆိုတော့အာယုံဆိုင်လို့မရတော့လုံးဝအာယုံဆိုင်လို့မရတော့ရှိတယ်တချို့ဟုတ်ဒီစားထပ်ဆင့်ရင်အမှားပဲလုပ်တယ်ဘလောက်ပဲမှန်တဲ့စကားနဲ့မှန်တဲ့လမ်းကြောင်းကိုတင်ပေးဘေးကိုမဆိုင်တော့ဘူးဟုတ်ပြီနော်ဒါဆိုရင်မောဟအာဒီကနော့တပါအော့ဒီစာဒီအကြောင်းတရား၄ပါးဒီမောဟမူစိတ်2ပါးကိုဖြစ်စေတယ်ဒီအကြောင်းတရား၄ပါးကမောဟမူစိတ်2ပါးမောဟမူစိတ်2ပါးဝိသိကိစ္စရဲ့ဩဒိစာရဲ့ဝိသိကိစ္စကဒုစရကလွယ်ဘာမှမကျွလို့ဘူးဩဒိစာကြတော့ဒုစရကျွလွန်နေတယ်ကျွလွန်မှမသိဘူးပုံညာကိရိယာခေါ်တဲ့ဒါနလုပ်တယ်ဒါနလုပ်မှမသိဘူးကိုယ်တိုင်လုပ်ခုမှာပါဒါနလုပ်တဲ့ပုံမှာဒါနလုပ်နေပါလားတတိထားပြီးတော့ယူဆတယ်လို့သိရှာတယ်ဒါကြောင့်မို့လို့ဒါနလုပ်တဲ့ခါမှာဖြစ်စကားပြောဆိုဘာသာရေးပေါ့နော်ဘာသာရေးလုပ်တဲ့အခါမှာလူမှုရေးမဆန်ရဘူးလူမှုရေးဆန်လာပြီဆိုရင်ဩဒိစ္စတော်တော်ဝင်လာပြီသူလောက်တဲ့ဒီပုံညာကိရိယာခေါ်တဲ့ဒါနလောက်တာမှန်ပေမဲ့လို့ဝိသေကိစ္စမရှိလို့ကုသိုလ်လောက်တာမှန်ပေမဲ့လို့ကုသိုလ်မှာအာရုံမဆိုင်နိုင်ဘူးဩဒိစ္စနော်ဒါကြောင့်ကြောက်စရာကောင်းပါတယ်ဗျာတန္တရာလဲခြင်းအကြောင်းကြည့်မယ်ဆိုရင်မောဟမိမ့်မယ်သူကသိသိတာမသိဘူးဆိုရင်ရှယ်မှန်မသိတော့ဘူးကြောင်းမှန်လည်းမသိတော့ဘူးဘာလုံးနေတယ်ဆိုတော့လည်းဒီကိုမဆိုင်နိုင်တော့ဘူးဒါကြောင့်မောဟကိုတလုံးယူလိုက်တယ်သူ့ကိုသုံးတယ်အဝိဇ္ဇာအမဟုတ်တဲ့ဝိဇ္ဇာအတိမဟုတ်ဘူးဒါဆိုမှန်တဲ့အတိမဟုတ်ရင်မှားတဲ့အတိပေါ့ဒါမောဟပဲအဲတော်တော်များများအဝိဇ္ဇာမောဟတော်တော်များများသိကြတယ်ဒါပေမဲ့သူတို့ရဲ့စွန့်အင်ကိုမသိဘူးအဲကြောင့်တရားတွေကိုပေါ့နော်ကုသိုလ်လောက်တာမှကုသိုလ်ကိုအောင်ဆိုင်နိုင်ရင်ကုသိုလ်ကအားနဲ့လာတဲ့အခါလူဖြစ်တယ်ကုသိုလ်လောက်တဲ့အခါမှာကုသိုလ်အားဆိုင်တာမှန်ပေမဲ့သမာဓိဇံရလောက်အောင်အမဆိုင်ရင်နှက်ဖြစ်တယ်ကုသိုလ်လုပ်တယ်အဲ့ဒီကုသိုလ်ကိုသမာဓိဇံရအောင်အားဆိုင်တယ်ဒါပေမဲ့မဲ့ညံဖို့ညံရအောင်အမဆိုင်နိုင်ဘူးဩဒိစ္စပြောတာအဲကြောင့်သိတဲ့ပုဂ္ဂိုလ်လည်းပဲသိတဲ့အလိုက်ဩဒိစ္စကလွှမ်းပိုးတယ်ဥပမာပြောမှဆိုရင်သောတာပန်တက္ကရကအနာဂတ်ယန္တာလို့ပေါ့ပုရိသင်တယောက်ကသောတာပန်ဖြစ်ဖို့သိခက်ပါတယ်တော်တော်ခက်ပါတယ်ဥစ္စာလည်းဖြစ်သေးဘူးဘယ်တော့ဖြစ်မလဲလို့မသိဘူးဖြစ်ချင်ကြတာမှန်ပေမဲ့ဖြစ်အောင်မလုပ်ဘူးဖြစ်အောင်လုပ်တာဟုတ်ပါပြီတဲ့သောတာပန်ဖြစ်သွားပြီ
Otapati meya binli, Tagarame, Nagami, Arata Meya, Bama Katabuya. This Santiago, Thibina Bogodia, Chachima, this Santiago shy. Not a meadow Mayabo, Bama Kapu. Tabima with that Harochila. The game so yin. Aria people, they came in the case at go. Conning the Miguel, Aria pinned the case ali. As when Shinema, the Garagan, Konima Naga, Sanema, Yana, Jitina, or that what your Uberatina. I met Jamalo Matina. Lowly. I don't know do Dora one the Dora. Luden Dora one the Mobu, Dora Nagana, Pidora, Miaibe. Ella Yanda, Minema, Chiledaca, and Nagan Sura Bogoa. The Mebe Janora, Ada Mebe Janora, Chitninde, and Majimbo, Bebo. Toda Wada, why? Nagayan Yellow Tamaleve, Toda Bantagaragama, Doda she did. The Doda Ludiago, Conjum Bina Boo. I know Doda live the ondo and Nagapian, Jin the look. Nagayan say Tema, she be me. Toda Ban, Tagaragan say them, she. Oh, this. I met Dona on Ludago, a ways are more hollow at Domane. Too well, to also. And don't know what. Low does my people that logo, Yahilu and Nivia. Is it not Lulumiago, Mamia get out Tapisui, Kaimare say Shima. No more saying, Mamia Hago, Capoboloni, O Boisula watching. Kilida, Mamia, she man of the ya. Opushing my lova Meshibu may go out to the wrong Lulupalulo, Kojana and the Godwin. I did know by Bear Tola Mango Madio. Totally did I may Malay Metashin Lulu Balulu. Did I Malay? Madia, what comes of Malay, the Mother Lulu, Balu Lunelli, Onileda. I'm a Gadia Mataleda. The Lord Tauda Pipi, Tomo Kugu, Matauda Pipi. Can you have Laudilu Levia? Oh, I am a bola. I'm only the guy, Mimo, Shimia. Shimia only a daughter bedwello. Malay Bedim. Kilida, she is a Ozia. I don't, Mamia de Yago, Tadakama. Libi Tama, the Avia. Ara, we sang for it. But even thought that what Hida bo, the on the can. You don't Mujo on the pile alone and thing. Hilda, Jinima bo, Araja, a ways are Tomho, Moha Ariga no daba, Odessa, she yet. Hilda, Daburo, Semukune, Loba Gilemen, Doda Gilemen. No, Araja was a one, the onion loba. The ashing on the video, the on the portrait. Nilan don't go beat up, no? Nilan was over to get together to cool that. Poma Budidava Lori Jia Pati We Priya Suraga, Tencha Mugura Tencha Kada Bumadaga, Tenja look Yoda Kamabono. Who are they beat at him? Mobu, Ten Jura Gura. Study or learn. Pomajaro do a query. Teach swing, teaching, see I never sign it. Studying or learning Araga, the never sign it. Priya Suraga, the way low. Pavilo, but deal with that, Yana Pitiuli. As when then you are Janava. In Yamas Naku. Then you are there, none down there, lower. Pavilo Yaga. Suta wa Ria Amako. Ria Bogo Shiautega, Tia Kitchenism, Tudawa. Tesalivago, the Zinende, Tiago, Na Java. The Yuame, Jana. Ara, Pia Koi. Taman, the Yumujana Mua, a Jim Holded, Diwabo, Madijabu. I don't know, Mesro, but deep Chindoma. Chinagiare, Sone Domare. Chino the Dichema. Chinida. That meant Tiny Jimmy Dog. For Allah, Piosu, Madonna Miabu. Luria to be put. If I went on leave, the Kego, the ones in a win, told her how they damn it. Land on my PP landed. A yummy Baraja. Oh, two.
အဲ့ကြောင့်သုံးနေရတယ်သင်ထားတဲ့ဟာကိုကျင့်ပါသုံးပါအခုသင်ပေးနေတယ်မနေ့ကဆိုရင်ကျွန်တော်ဝိသုဒ္ဓိမဲ့မှာပေါ့နော်ဒုတိယဆင့်သင်တယ်အဲ့မှာမေတ္တာကရုဏာမုဒိတာဥပ္ပခာအဲ့ဒီ၄ပါးဥစဉ်သင်လိုက်တယ်ဥစဉ်တော့သင်ပေးလိုက်တယ်နောက်တဲ့ပုဂ္ဂိုလ်ကကျင့်ရမယ်ပြီးတော့သုံးရမယ်ကျင့်တာကပွားတာကိုပြောတာသုံးတာကထားတာကိုပြောတာအဲ့ကြောင့်ကျင့်သုံးရမယ်ပရိပတ်ဒါဆိုရင်သင်ထားတာကိုကျင့်သုံးတယ်တော့ဘာရမလဲဆိုပฏิဝေဒဒါ outcome ခေါ်တယ်ဒါ result ပဲပฏิဝေဒဆိုထိုးထွင်းပြီးသိသွားတာသုံးတာတော့ထိုးထွင်းသိဒါတော့ဒီစကားကိုတိုက်ရိုက်ဘာသာပြန်တာသင်တဲ့ဟာကိုကျင့်သုံးရင်ဘာဖြစ်မလဲဆိုရင်အရိယဖြစ်တာအရိယဖြစ်ခြင်းဟာပฏิဝေဒပဲဘာဖြစ်လို့အရိယဖြစ်သွားလဲဆိုရင်ဒုက္ခကိုဒုက္ခမှန်သိသွားတာအဲ့ဒါနေထိုင်တဲ့သမုဒယကိုပယ်ပြီးသားဖြစ်တယ်နိရောဓကိုမြင်မှပြုတယ်မဂ္ဂကိုပွားယူတယ်အဲ့ဒါပฏิဝေဒထိုးထွင်းသိတယ်ခေါ်တာဒါ penetration ဒါမဲ့ထိုးထွင်းသိတဲ့အသိကိုရဖို့အတွက်သိလာတဲ့အသိကိုကျင့်ရတယ်ဒါအင်္ဂလိပ်ကဒါကြတော့ဒါ theory ခေါ်တယ်ဒါကြတော့ practical theory နဲ့ practical နှစ်ခုတွဲမှာ outcome result ထွက်တာဒါကြောင့်စာပေကိုဘယ်တော့ပဲသင်မကျင့်သိတဲ့၍မသိဘူးဘယ်တော့ကျင့်မသိရင်လည်းပဲမသိဘူးသူသစ္စာလေးပေါ့သိတဲ့ပုံကိုယ်တရားဖြစ်ကောင်းဖြစ်နိုင်မယ်ဒါပေမဲ့တရားဟောတဲ့တရားအလုံးသိဖို့မလွယ်ဘူးအဲကြောင့်ပရိယပရိပတ်ပရိဝေဒဆိုတဲ့စကားသုံးခုကိုဘုရားရှင်ကပြောခဲ့ပါတယ်အဲ့ဒါတခြားမဟုတ်ဘူးသင်ယူပါကြားနာပါကျင့်ပါသုံးပါအဲ့လိုသင်ယူကြားနာပြီးကျင့်သုံးတဲ့အတွက်ရလာမှာတော့လွန်မြောက်မှုပါပဲအဲလွန်မြောက်မှုဆိုတာကပฏิဝေဒပဲအဲကြောင့်ခန့်အေးမနေပါနဲ့ဘုရားတော်လေးပမာနိုင်ငံမှာနေရတာကံကောင်းတယ်ဆိုတဲ့စကားကိုပြောခြင်းတဲ့ဆိုရင်ဒုက္ခကြားတဲ့ကနေပြီးတော့လွန်မြောက်အောင်လုပ်ဖို့လိုတယ်အင်္ဂလိပ်ရဲ့သုံးတာ phoenix ကိုသုံးတယ်မိဘုံကထပြန်တာဘလောက်ပဲပူလောင်တဲ့အရာဖြစ်နေပါစေလွန်မြောက်အောင်လုပ်နိုင်ရမယ်ဓမ္မသာမသိငှက်လို့သူကသုံးတာလေမသိရဖြစ်တဲ့နိဗ္ဗာန်သွားခြင်းလေဆိုရင်ဒုက္ခကြားတဲ့ကလွန်အောင်လုပ်ရတာဒုက္ခကြုံနေတာပဲဥစ္စနနိုင်ငံလားဒုက္ခကြုံတာဥစ္စနနိုင်ငံမှာရှိတယ်အဲ့လိုနိုင်ငံမှာနေရတာတန်ဖိုးရှိတယ်လို့ပြောမဲ့ပုံကိုယ်တယောက်ဟာလေတရားဟောတဲ့တရားဆိုတာသီလသမာဓိပညာသုံးခုကိုကျင့်ပြီးသုံးနိုင်မယ်ဆိုရင်အဲ့ပုဂ္ဂိုလ်ကမြင်မဲ့တဲ့ပုဂ္ဂိုလ်ပဲအဲ့လိုမဟုတ်ဘဲနဲ့ဘလောက်ပဲသင်ဘလောက်ပဲကျင့်မသိဘူးဆိုရင်လည်းကားပဲအဲကြောင့်သင်ယူပါချစ်နဲ့ talking ကမတူပါဘူးညသွားပြ talking ကိုကြိုက်တယ်အဲဆို short term ကိုနာလူချင်းတဲ့နေမှာယူမယ်နာချင်းနေတာသွားမယ်ပြီးရင်ပြန်မယ်ဆိုတာမျိုးချစ်ရအဲ့လိုမဟုတ်ဘူး तू က detail အသေးစိတ်ကိုသင်တာဖြစ်တဲ့အတွက်အခါကျရင်ငါ့ကိုမြန်ပြောနေလားလို့ထင်ရတယ်တကယ်တော့ငါ့ကိုပြောတာမဟုတ်ကိလေသာရှိတဲ့လူအလုံးပြောတာအခုကပြောနေတာကိလေသာအကြောင်းသင်တာလေလောဘဒေါသမောဟအကြောင်းသင်တာကိလေသာအကြောင်းသင်တာပဲငါ့ကိုပြောတယ်လို့ထင်စရာအကြောင်းမရှိဘူးဘာဖြစ်လို့လဲငါ့ကိုပြောနေလို့ပဲဟုတ်တယ်လေငါဆိုတဲ့ဒိဋ္ဌိကိုအကြောင်းပြောနေတဲ့ဟာကြီးကိုအဲ့ဒါမှငါ့ပြောတာမသိဘူးလို့နေမဟုတ်သေးဘူးနော်တကယ်လို့မြန်မောဟအာရိကနောတ္တပအောက်ဒေသဆိုတဲ့၄ပါးထက်ကတပါးပါးကိုလောက်ပြီးတော့ဝိသေကိစ္စဖြစ်လာခဲ့မယ်အောက်ဒေသဝင်လာခဲ့မယ်ဆိုရင်ရလာမယ်ရလာအကျင့်ဟောကောင်းတာမဟုတ်ဘူးဒီမောဟမှုစိတ်ပေါ့နော်မောဟမှုစိတ်နှစ်ပါးအဲ့ဒီနှစ်ပါးမှာဖြစ်စေတဲ့အကြောင်းတရားကဖြစ်စေတာက၄ပါးရှိတယ်မောဟအာရိကအနောတ္တပဩဒိသအမှန်မသိဘူးအမှားသိတာရယ်ကိုကိုတန်ဖိုးမထားဘူးပေါင်းချက်ယူမဆိုင်ဘူးလှုပ်ချင်တာလှုပ်တာရယ်အဲ့၄ပါးကိုဘာသာပြန်တာပေါ့နော်အမှန်မသိဘူးအမှားသိတယ်အဲ့ဒါမောဟကိုကိုတန်ဖိုးမထားတာကအာဟိရိကပေါင်းချက်ယူမဆိုင်တာကအနောတ္တပလှုပ်ချင်တာလှုပ်တာကဩဒိသဟုတ်ပြီနော်အဲ့ဒီ၄ချက်ကတစ်ချက်ကိုသုံးတဲ့ပုဂ္ဂိုလ်တယောက်ကရလာမယ် result ကသိမလှဘူးဗျတိတိရစ္ဆာန်ဖြစ်တယ်တိရစ္ဆာန်ရဲ့ဘဝမှာလေဘာမှအပူမလို့ဘူးဘိုက်ဆိုင်လာစားမယ်အပြင်အိတ်နေမယ်အပျော်တွေ့ရင်ပြောလိုက်မယ်ဒီတဲ့ဘူဘာမှမလုပ်
ဘာဖြစ်လို့လောက်ဆံမလို့လားသူတန်ဖိုးထားမယ်လို့မှမရှိတာလူတွေလို့ပစ္စည်းရှိမှတန်ဖိုးထားတဲ့လူနဲ့တွေ့ရင်ပစ္စည်းကိုရှာထားသေးတယ်ပညာတတ်မှတန်ဖိုးထားတဲ့လူနဲ့တွေ့ရင်ပညာတတ်အောင်လုပ်ထားသေးတယ်အာနာရှိမှတန်ဖိုးထားတဲ့လူနဲ့တွေ့အာနာရှိအောင်လုပ်ထားသေးတယ်အရာရာကိုရှိအောင်လုပ်ထားတာတခြားမဟုတ်ဘူးတန်ဖိုးထားတဲ့လူရှိလို့ဒါပေမဲ့သူမဖြစ်ခင်ဘဝကလေးကပေါ့နော်ကိုလည်းတန်ဖိုးမထားခဲ့ဘူးပေါင်းကျင်လည်း view site ခဲ့တဲ့အတွက်သူတိရစ္ဆာန်ဖြစ်တဲ့အခါမှာဥပမာခွေးပဲဆိုပါတော့ခွေးသူကိုယ်သူတန်ဖိုးမထားတဲ့အတွက်ဘဝကြောင်းသွားတာခွေးဖြစ်သွားတာလူကနေခွေးဖြစ်သွားတာတန်ဖိုးမဲ့သွားပြီလူဘာနဲ့တန်ဖိုးဖြတ်မှာလဲလူဘာနဲ့မှတန်ဖိုးဖြတ်လို့မရဘူးတန်ဖိုးမဲ့လုံနေကြလို့သာလူတွေကလူရဲ့တန်ဖိုးကမနေဘူးလူကိုလေစက်ထက်ကိုထည့်ပြီးလူလုံလို့မရဘူးအတိတ်ကကိုယ်သူကံပါမှလူဖြစ်တာအဲ့ဒါကြောင့်လေတချို့တောင်းတယ်တွေ့လားတိတ်တစ်ထောင်တိတ်တစ်ထောင်တိတ်တစ်တောင်းရွှေဘယ်နဲ့ပိတ်တာသွားတောင်းနေကြတယ်လေအဲ့လူတန်ဖိုးပဲလေအိန္ဒိယနိုင်ငံမှာဆိုရင်ဟောကြည့်လိုက်ဘယ်ခွေဘယ်သူကတောင်းမှာတော့ဘယ်ခွေတောင်းမှာဘာလို့တောင်းမှာတန်ဖိုးမရှိတာခန္ဓာကတန်ဖိုးမဲ့သွားတာဘာဖြစ်လို့သူကိုယ်တိုင်သူကိုယ်သူတန်ဖိုးမထခဲ့တဲ့အတွက်ခန္ဓာတန်ဖိုးမဲ့သွားတယ်ဒါတော့ကံကောင်းလို့တော့ခွေပြည့်ဆိုမြင်တာထင်တာရှိလို့မမြင်ရတဲ့နေရာမှာတီကောင်ဖြစ်နေပြီးပြီဒါလောလောကူနဲ့ခွေလို့ပြောလို့တူတူပဲခွေလဲဒီအဖို့သူပဲပြီးတော့တီကောင်တချို့နဲ့ပို့ဟာတချို့နဲ့ချင်းဘယ်သူမှမချစ်ဘူးချင်းဆိုဝင်းယုံနဲ့ကိုင်လည်းကက်လိုက်ပါလားကွာကိုင်လည်းကက်လိုက်ပါလားပြောတာကိုင်ရင်ရားပြီးတော့ရိုက်အောင်မှာမကိုင်နဲ့ဝင်းယုံလို့တီကောင်ကွာဆိုဘယ်သူမှလက်မခံဘူးအဲ့ဒါကအနောတ္တပကြောင့်သူရဲ့ခန္ဓာကိုယ်လည်းတမမထားခဲ့တယ်သေသွားတယ်သူများအမြင်ကတ်တော့တဲ့အကောင်ဖြစ်နေတာဒါအဟိရိကပဲအဲ့မဲ့သူလုံးတင်တာလောက်ခတာလောက်ခဲ့ဘူးမောဟဆိုတော့အမှန်မသိတော့ဩဒေသလောက်ချင်တာလောက်ခဲ့တယ်ဒါကြောင့်ဘဝမှာလေလောက်ချင်တာလောက်ပြီးရင်မလောက်ချင်တာလောက်ရတယ်တိရစ္ဆာန်ဖြစ်သွားရင်မလောက်ချင်တာမရဘူးကျွန်တော်လေးရှင်လေးဖြစ်တဲ့အတွက်ခင်ဗျားစီကသူ့လေးတစ်ဆက်လောက်ပဲလိုချင်တာပါခင်ဗျားတို့လေဇီဝဒါနာဆိုပြီးတော့သူ့လူနေကြတာလေဗျာကျွတ်တို့လည်းလူပါလားသူပြောမေးကြည့်လူချင်းစိတ်ရှိတာလို့မင်းတို့တန်ဖိုးမထားခဲ့တဲ့လူတယောက်ငါတန်ဖိုးထားเสียလားတန်ဖိုးထားတဲ့လူပဲငါလူမှာပေါ့အဲ့လိုပြောမှာအဲ့ဒါဘယ်ချင်းမှမကြိုက်ဘူးဘယ်ချဘိုးမှမကြိုက်ဘူးဟာဘဝကနေသွားတယ်ဒါပေမဲ့အဲ့ကောင်အားလုံးဘယ်ကောင်ပဲကြည့်လိုက်trace and man တယ်များစားမယ်အိမ်မယ်ပြောပါမယ်အဲ့ဒီသုံးခေါ်လွှဲရင်ဘာမှမလုပ်ဒါကြောင့်သူတို့တွေဒီ shopping mall တွေဆောက်ပေးစရာမလိုဘူး supermarket တွေလုပ်ပေးစရာမလိုဘူးလမ်းဘေးမှာတွေ့လမ်းဘေးမှာအိမ်မယ်လမ်းဘေးမှာတွေ့လမ်းဘေးမှာစားမယ်လမ်းဘေးမှာတွေ့လမ်းဘေးမှာပြောမယ်သူတို့တဲ့နေရာသိတယ်မလို့မေးကြည့်ဖြစ်ချင်လားလို့အခုချိန်တော့မဖြစ်ချင်ဘူးပြောတာဗျာလွတ်တဲ့ချိန်ကျတော့ဖြစ်ချင်တယ်ဖြစ်ကွာလို့ဟုတ်တယ်စားလေဖြစ်ချင်ဖြစ်ကွာတချို့ရှိသေးတယ်မလေးအခုလို့အခုခံနောက်ခံပေါ့ဘယ်ကံအောင်မြတ်သူပါအောင်မြတ်မသိဒုက္ခဆိုတာလေခန္ဓာတက်တော့ပြောင်းဒုက္ခမပြောင်းဘူးဗျာဒုနဲ့ရက်လို့နာတာဒီခွေးရက်လည်းနာတာပဲလူရက်လည်းနာတာပဲလေဒုက္ခပဲအဲ့ဒါကိုလူခန္ဓာနဲ့မခံဘဲနဲ့ခွေးခန္ဓာနဲ့ခံမယ်ဆိုခွေးကိုရိုက်မှာပိုနာမှာပေါ့အဲ့ဒါဒုက္ခကိုထင်မသေးနဲ့ဗျာလူတွေကလေဒီဘဝမှာလှုပ်ထားတဲ့အပြစ်တွေနောက်ခန္ဓာနဲ့ခံမယ်ဆိုပဲစိတ်ကူးနေပဲကြည့်ပဲဖြစ်တီကောင်ပဲဖြစ်စားနေထိတာနဲ့ပြည်ပြောမဲ့ဘဝရောအဲ့ဒါနဲ့တန်ဖိုးထားနေတယ်အခုလဲနဲ့သူတို့ဆောက်တဲ့တော့တိုင်းရင်မပြောဘူးကုသိုလ်ကံကတားပေးထားလို့နော်အဲ့ကြောင့်ကိုယ်ကိုတန်ဖိုးထားပါဒါကြောင့်မို့လို့လောကမှာမြင်ရတဲ့တိရစ္ဆာန်အလုံးပြီးမောဟအာဟိကနောတ္တပဩဒိသဆိုတဲ့၄ပါးကိုကျွန်းတော်လို့သိတင်တာမသိဘူးလုပ်တင်တာမလုပ်ဘူးအဲ့ဆိုရင်သိတင်တာမသိတော့ကိုတန်ဖိုးထားမှမသိဘူးပေါင်းကျင်ပြီးမဆိုင်ဘူးလုပ်ချင်တာလုပ်ခဲ့တော့ရပြီတိရစ္ဆာန်ဥစ္စာလိုလည်းတော်တော်တတိထားမှာစာသင်ပြီးတဲ့ဘုန်းကြီးကဘူးယူဆိုင်အောင်မှာချော်ချက်ယူပေါ့နော်ညတော့တွေ့ကိုကနေယူတော့မြင်ကိုပြောမှာအဲ့ချင်းကြရင်မင်းနဲ့ငါလည်းပြောနေမှာလေအခုကသာရှင်ပြတော့ပြောမှာဟုတ်အဲ့ချင်းကြရင် तू ကမြင့်ပြီးတော့ကိုနေနေမင်းကလေအရှင်ဘွားတော့ဗာလေးညာလေးနဲ့ပြောခဲ့တာကြီးကြီးကျယ်ကျယ်နဲ့အခုကျ
စင်မပြေဘူးမတွေးရသေးနဲ့ကြာနောက်လည်းလာမတွေးပါနဲ့လက်မှလည်းတွေးမခေါ်ပါနဲ့မျက်နှာပူလုံးလို့ပါကံကြောက်เสียကောင်းတယ်ပြုတ်လို့မရဘူးနှိမ့်တတ်တယ်အဲကြောင့်ကံကြောက်သိကျင်တဲ့ကိလေသာကိုနားလည်အောင်လုပ်ရတယ်ကိလေသာနားလည်အောင်လုပ်တာဟာအမောခေါ်တဲ့ပညာပဲနော်အဲကြောင့်တိရစ္ဆာန်ဖြစ်မဲ့တဲ့ပြီးတော့အသိဉာဏ်ထိုင်မှန်ပြီးအသုံးလို့ရတယ်ချင်းဆိုတဲ့ကောင်တော့ကြောက်ဖို့မှာပေါ့နော်မတွေ့ဘူးဆိုတော့ brain nose ဆိုတာလေဦးဇင်းတို့ဗမာနိုင်ငံမှာနာမည်ကြီးဆရာတော်တစ်ပါးဖြစ်တဲ့လက်ဒီဆရာတော်ကြီးသူကနေပြီးတော့တရားဟောသွားတဲ့ခါတိုင်းမှာသူ့ရဲ့တပည့်ကိုခေါ်သွားလေရှိတယ်ဒါပေမဲ့ကံဆိုးတယ်ပြောရမလားမသိဘူးသူနောက်ကိုပါသွားတဲ့တပည့်တော်များများဟာလူပြန်တော်ခေါ်မှာပေါ့နော်လူထွက်သွားကြတာများတယ်အဲ့မျိုးအဲ့ကြောင့်လက်ဒီပန္တိတာဦးမောင်ကြီးဆိုတာလည်းပဲလက်ဒီဆရာတော်ရဲ့တပည့်ပဲတရက်မှာရွှေချင်းဆရာတော်ကြီးနဲ့တွားတွေ့တာတဲ့ရွှေချင်းဆရာတော်ကြီးကလက်ဒီဆရာတော်ပြောတာပေါ့နော်အမလီကြံကြီးထွက်လာပါပြီဗျာကြံကြီးထွက်လာပါပြီကြံကြီးထွက်ဘာဖြစ်လို့ကြံထွက်လာပြောတာလဲဆိုတော့ကြံဆိုတဲ့တရဝါဟာတဲ့သူ့ရဲ့တန်လေးတွေကနောက်မှလိုက်လာတယ်သူကရှေ့ကသွားတယ်ရှေ့မှာတေတုံကြီးပိတ်နေရင်ကွိမသွားဘူးတဲ့သူ့ရဲ့နှောင်မောင်းနဲ့ကော်တင်လိုက်တာသူသားသေးတာမသေးတာသူကိမဆိုင်ဘူးကော်တင်လိုက်တယ်ကော်တင်လိုက်တော့ဘာဖြစ်လဲကြတော့သားလေးတွေကဖြစ်ပြီးသေရောတဲ့အဲကြောင့်လက်ဒီဆရာကြီးကိုပြောတယ်ကြံ့ကြီးတဲ့သူကတော့သာသနာ့ထွက်တာပဲတဲ့သူကော်ထွက်လိုက်တာကိစ္စမျိုးမှာသူရဲ့ဦးဇင်းတွေသေရတယ်ပေါ့လေသေတယ်လူထွက်တာပြောတာပါအခုတိရစ္ဆာန်ကြည့်လိုက်အသိဉာဏ်မရှိတာကိုယ်ပြီးသွားပါလားယုံလေးလည်းကြည့်ကြည့်ရှေ့မှာကာနေလေဇောတူးနေတာပဲဘယ်လိုတင်းနေတိုင်းဒေသမှာနေတဲ့ပုံကိုတော်တော်များများကငါဖမ်းနေရှိတယ်ငါဖမ်းနေဆိုတာလွယ်လေးလေမြားဆိုတာသူမြန်မှန်သိတဲ့တာပေါ့ဟုတ်ပြီမြန်မသိရခဏထားလိုက်ပိုက်ဆိုတာရဲ့ဘာမှကြောက်စရာမရှိဘူးပိုက်မှာအကွက်ရှိတယ်ဒီလိုအကွက်လုပ်ပေးတာတိုးလို့မရအောင်လုပ်ထားတာနေဟိုဘက်တိုးတာနဲ့ညှိရောတိုးလို့ညှိတယ်ဆိုရင်နောက်ပြန်ဆုပ်ပေါ့မဆုပ်ဘူးရှိပဲတိုးတာရှိတိုးတော့သူ့မှာဒီတောင်းပန်ခေါ်မှာပေါ့အဲ့ဒါနဲ့ညှိကောအသိဉာဏ်ထားမနေတော့အဲ့ဒါပဲဘောပါဖြစ်တာလူတွေလည်းဒီတိုင်းပဲမောဟများလာပြီဆိုရင်လေရှုပ်ကိုစော့တိုးတာတရိတ်ဆန်သားတာပဲဒုစိုက်ဆွတ်လောက်တာတိုးလေသေဖို့နီးလေးတိုးလေသေဖို့နီးလေးနောက်ဆုံးတော့သူကညှိရောဘာမှလုပ်လို့မရဘူးငါဆိုတဲ့ကောင်ကရေထဲမှာနေတာမှန်ပြီမဲ့လှုပ်နေမှရှင်းတာလေဒီတိုင်းနေရင်သေရောဆွတ်တဲ့ကောင်အေးဆေးပဲဒီတိုင်းပဲသေမင်းကြားမှာတိုးနေတာလေအမေဒုစိုက်လုပ်ပြီးတော့ပြောတာနဲ့ဆိုင်ရင်ကောင်းမှုကုသိုလ်လုပ်ပြီးတော့ပြောဖို့ကောင်းတာပေါ့ဒါပေမဲ့မရဘူးနော်ဘလောက်ပြောဘုန်းကြီးတွေဘလောက်ပြောတရားတွေဘလောက်ဟောမဖြုံးချမဖြုံးတာတခြားကြောင့်မဟုတ်ဘူးအသိဉာဏ်ထိုင်မှန်တော့အဲ့ဒါတိရစ္ဆာန်သားလူတွေလောက်ကောင်မှအများကြီးပဲတခါကျရင်ကိုယ်တိုင်လည်းပဲတိရစ္ဆာန်တို့ပဲတိရစ္ဆာန်စိတ်ဆိုတာတခြားမဟုတ်ဘူးစားစရာလွဲရင်အိပ်စရာလွဲရင်ပြီးတော့ပျော်စရာလွဲရင်ဘာမှကိမဆိုင်ဘူးအဲ့စားစရာကိုစားမဲ့အချိန်မှာစောက်ခွက်ထဲမှာပေါ့ဘယ်သူမှသူမမြင်ခြင်းဘူးသူသားဖြစ်နေပါစေသူကြွေးတာပဲစားသူ့ကိုကြွေးတာလားမစားနဲ့ကိုနဲ့ကြိုက်တော့မှာမရခင်ကတော့လေအယိုးလေးပြကြည့်ညှော်ပြီးတော့နေတယ်အယိုးပြချလိုက်ကြည့်အဲ့ဒီအယိုးကိုသွားမကိုင်နဲ့ကိုပြန်ကိုင်မှာအသိဉာဏ်ထိုင်သွားတာလူတွေလည်းဒီတိုင်းပဲလူချင်းလာပြီဆိုရင်စာဝတ်နေပေါ့နော်လူချင်းလာဆိုဘာကိုမှဂိမ်းမဆိုင်ဘူးအဲ့ဒါအသိဉာဏ်တုံသွားတာအသိဉာဏ်တုံမှာတော့ဘာဖြစ်မှာပြည့်စုံဖြစ်မှာပေါ့ရှင်းလေးပဲဒါကြောင့်မို့ cause and effect အကြောင်းကြောင့်အကျိုးဖြစ်တယ်ဆိုတော့တိတ်တဘာဝကြတယ်ရန်ကရောအကြောင်းကရန်ကအကျိုးပေးတာမဟုတ်ဘူးလေဉာဏ်ကောင်းအောင်မနဲ့လုံးနေရပါဆိုမှလူစဉ်စာသင်လိုက်ရတာသင်တဲ့မြတ်စာကိုတိရစ္ဆာန်ဘောကနေသွားပြီးလုံးဘယ်တမ်းမလဲဗျာဒါကြောင့်မို့စာပေသင်ကြားမှုဟာဘုဒ္ဓတိုးတာပဲရှိတာအကျင့်ကောင်းတာမဟုတ်ဘူးဒါကြောင့်မို့လူတွေသုံးတဲ့စာပေကိုပညာလို့ဘုရားမဟုတ်ဘူးဒါပေမဲ့လူတွေကတော့လူလည်းဘူးပဲပညာတတ်မှဖြစ်မယ်ပညာတတ်မှဖြစ်မယ်တကယ်ပညာဆိုတာကအမှားမှန်သိတယ်
Kudo, Nale, Pinalo, call it. A who, Boyade Sure, Luri, Kudainga, when Yamia Yadili, man dead lily. Boyada go a Mandaya and John Pinida, Ada Pinalo Cola. Pianum Cobo, as a Dombian, Pina Sajamaga, Nyan Tina, Ada, Moha. Ajo Luri Tene Pinago, but then Mohobo, Tema, Shindan Podra. Tabime, Luri Tene Pina, Luri Matina de Ligule, Shabuba, Lomia Podra. Lurigani, Yanu Twitter, launching the same Shivu, Arawa, Athena, Time Manida, Arawa Babiola, Moha, Yani Lugona, Moha, Nyari. Adi Moha Leve, Nyan Yadalo, Araja, a ways on my think Karashi Amana. A ways Ama, think Kara, oh, think Karashi. A ways aga, Tika Koreda, Moha, Kautara. Moha Nedro, Nyan Yadro, think Karagale, Pione. Think Karama, Ponyami think Karashi, Aponyami think Karashi, and Examining Karashi, Tia, think Karakujime, Tia Akudo Jime, Akudo. Sanabaji Akudo Sanaba. Dova Muse Shiba, Doda Muse, Naba, Moa Muse, Naba. Dova Muse Shiba of Pizzi John Diaga, Toma Loba de Timana. Doda Muse Naba of Pizzi John Diaga, Liva, Toda Eda Monsieur Cocosa. More Muse Naba of Pizzi John Diaga, Liva, more Arigan Nota about this. She, come to the deal. Moha Chinoni. Moha Arjin to swallow. Obina, Moha Arjin, Ahudo Gore, do strike a low Bama no devil. You know, not at who. Nego don't come do a ponya bathing Haradu down. Kama Kudo. Kama Kudo. Ta ne debo. Pilo, ne, Ajaro, Rupa, Kudo. Pakwana Soro, the Mohaga, Neneli Quadarane, Kudo Dana. Dame Dana Dila Pawanago. Madimadana loaded Lucia, Titita loaded Lucia. Madimada Loyin, Lupime. Titita Loyin, Napime. Thousand and ten Lavarin, Mabuna, Tembima. The Moha yet, Yabo Nebon Biola. Pero, the Moha Neneli, Upa Laje. Samaria on Jusa Bido, Zanja Ato. Ajaro Bakudo. In a Google, Ponya beat Tinkara. Ponya a beat Tinkara. Who do go set a lodambio? Outside, never done. Anes a beat Tinkara. Aruba. Aruba Kudo. Moha Pavavi. I'm a Moha Mishira Mono, Aruba Bonia. Those are one of my lady. That's a more chanty. More long king, neighbor. Always I needed in Karashi. Always are by and Padalo, good loaded. Always are two into the low, I would load it. Ada Moha. Adamo, Madibu so the Saint Jim and Livane, Piano. Dina Moha Baba, Mohaga Madiano Vida. Oh, a Mamadi, a Madi on the Vida Mohali, as a Mamadi, a Madi also women, a man Nene Divido, a Malebe Dina She, Hilua Budo Lodanabile, a man with lower Madi, a Mago, let lower Madi in that, Luga, Dusapo Miara. Oh, we don't want more Shida Belly, more she ain't go down with Haman Divo. Oh, more than any king out. I'm a people, a Pejalo people, a pet Joseph gone here. A pet Joseph counted to see that more than the power. The Ditabo, no? As a Athenian time my own, be that the Mohalo, it has she. Logi Pina the Kudene, Niaba, Logodra Pina to Abai. Obina, as also the Gia on the Mohago, Pao, will love it. Loama, Balom Jibu. Count it at John let people do the count at Julius in the people do it. Adama Moha Bama. As we did it. The D. Shijin Sura Pusa
ကိုဘာလို့လုပ်ကြည့်ဆိုင်မကောင်းတာလုပ်နေပါစေတတိရှိရှင်များမကောင်းတာလုပ်နေတာတတိရှိနေဖြစ်နိုင်ပါမလားဖြစ်တာပေါ့ဩစေတနုပဒနာတတိပဋ္ဌာန်ဆိုတာရှိတယ်လေတာရာဂစေတံတာရာဂစေတံနေပဇာနာတိလောဘဖြစ်လို့သိလောဘဖြစ်လို့သိစက်တိုက်တာသိနေလောဘဖြစ်တယ်ဟုတ်ပြီနော်အာဟုတုကိုသိတာလည်းပဲတတိပဲကုသိုလ်သိအောင်လုပ်တာလည်းတတိပဲကြည့်အောင်အာဟုတုပေါ့နော်ဂိူးဆိုင်လိုက်တယ်အာဟုတုဂိူးဆိုင်မှာဖြစ်လို့ဆိုရင်ကုသိုလ်ဖြစ်တယ်သူစမ်းအဲကြောင့်လောဘဖြစ်တယ်လို့ဖြစ်တယ်လို့စတဲ့တံမှတ်လောဘရသွားတယ်ဟုတ်ပြီနော်သာရောသာစေတံသာရောသာစေတံနေပဇာနာတိဒေါသဖြစ်တယ်လို့သိဒေါသဖြစ်တာရသွားတယ်မောဟဖြစ်တယ်ဘာမှမသိဘူးမဆက်မရှိဘူးဆိုတာကိုသိနေတာပဲမဆက်မရှိလို့သိလိုက်မဆက်ရှိလာတယ်အဲကြောင့်အကုသိုလ်ကိုယူဆိုင်တာအတိထားရင်ပေါ့ကုသိုလ်ဖြစ်တယ်ဟုတ်ပြီနော်နောက်ထပ်လာမယ်ကုသိုလ်ဝိဒါရကစေတံနေပဇာနာတိကုသိုလ်ဖြစ်တာကိုယူဆိုင်ကုသိုလ်ဖြစ်တာကိုယူဆိုင်တယ်အကုသိုလ်မဖြစ်ဘူးအကုသိုလ်မဖြစ်အဲ့ဒါကိုကိလေသာကင်းနေခေါ်တာယန္တာဖြစ်တဲ့ဆိုတခြားမဟုတ်ဘူးတစ်အကုသိုလ်သိတာရယ်နှစ်ကုသိုလ်သိနေတာရယ်အဲ့ဒါဝိဇ္ဇာပါတယ်ခေါ်တာနော်လောဘဖြစ်မှန်းလည်းသိတယ်ဒေါသဖြစ်မှန်းလည်းသိတယ်မောဟဖြစ်မှန်းလည်းသိတယ်လောဘလည်းမဖြစ်ဒေါသလည်းမဖြစ်မောဟလည်းမဖြစ်ဘူးဘာဖြစ်နေလဲကုသိုလ်ဖြစ်တယ်လောဘဖြစ်မှန်းလည်းသိဒေါသဖြစ်မှန်းလည်းသိမောဟဖြစ်မှန်းလည်းသိပြီးတော့ကုသိုလ်ဖြစ်မှန်းလည်းသိဘာဖြစ်လို့သိခဏလဲအကုသိုလ်ဖြစ်မှန်းသိရင်မောဟကင်းတယ်ကုသိုလ်ဖြစ်မှန်းသိရင်တဏှာကင်းတယ်လေဘာဖြစ်လို့ဆိုကုသိုလ်ကကောင်းတဲ့အကျိုးပြီးရင်လူတွေကလေမကောင်းတာကိုသာမုန်းကျင်တာမကြိုက်တာကောင်းတာတွေ့ကြည့်မသိမတန်နဲ့ခြိုက်လာပြန်ရောအရင်ကလေမုန်းလာပါပြီဘယ်လိုပဲပြောနေခြိုက်เสียတခုတွေ့ရင်လေမုန်းနိုင်မေ့သွားအဲကြောင့်အကုသိုလ်ဖြစ်မှန်းယူဆိုင်ခိုင်းတာတတိကအဲဆိုကုသိုလ်ဖြစ်တယ်ဘာဖြစ်လို့မောဟကင်းသွားတယ်ကုသိုလ်ဖြစ်တာကုသိုလ်ဖြစ်မှန်းသိတဏှာကင်းတယ်သဘောပါဘူးနော်အဲ့ဒါဘာရှိမှတတိရှိမှအဲ့ကြောင့်ဘုရားကတတိနဲ့ပတ်သက်ပြီးတတိပဋ္ဌာန်၄ပါးဟောတာတခြားမဟုတ်ဘူးမောဟတတ်ဖို့မလီတတိပဋ္ဌာန်၄ပါးကိုနာလဲနာကြတယ်ပြီးတော့လေရှုနေရတယ်ဘာပုံမှန်လည်းမသိဘာဖြစ်မှလို့မသိကာယ ानु ပဒနာတတိပဋ္ဌာန်ရှောင်းတယ်လို့သိခေါင်းသွားတယ်လို့သိခဏချမ်းဖို့တတိထားနိုင်တာအဝိလာမှာဆိုလို့မောဟဝေဒနာမှာဆိုလို့တနည်းပြောဆိုရင်မောဟအာရိကနုတ္တပဩဒိသဝိနာမှာဆိုလို့ဟုတ်ပြီနော်အဲကြောင့်တတိရှိရမယ်အရာရာကိုကြည့်ဆိုင်ပါလက်လျှောက်တယ်လို့ကြည့်ဆိုင်စကားပြောတယ်လို့ကြည့်ဆိုင်ကုသိုလ်ကိုလုပ်တယ်လို့ကြည့်ဆိုင်ဟုတ်ပြီနော်လူကိုကြည့်ဆိုင်ရင်အချစ်ခံတယ်လို့ပေါ့ဗျာအလုပ်ကိုကြည့်ဆိုင်ရင်ကုသိုလ်ကကိုချစ်တာပေါ့ပြီးတော့နောက်ထပ်နံပါတ်2သမထဝိပဿနာပွားခြင်းသမထက40သမထ40တဲ့ကကြိုက်တဲ့သမထကြိုက်တဲ့ကမ္မထံကိုပွားအတိကရမို့လို့မောဟပါတယ်မောဟပါတာပြောတာမောဟကွာတာမဟုတ်ဘူးနော်သမထမှန်တယ်မြမောဟမကုန်ဘူးမောဟပါတယ်ဟုတ်ပြီနော်ဝိပဿနာမှန်တယ်မြမောဟကင်းတယ်အဲ့ဝိပဿနာကိုနောက်မှကြည့်ပထမဆုံးပါပြင်မယ်အာရုံစိုက်တာတတိသာရှင်းနေပါစေသမာဓိလာလိမ့်မယ်တတိသာရှင်းနေပါစေပညာလာလိမ့်မယ်အဲ့ဆိုမှပြင်မယ်မောဟပါတယ်အဲ့ကြောင့်တရားမှတ်မဲ့ဆိုတဲ့ပုဂ္ဂိုလ်များဒါလေးကိုတော့လေးလာထားသင့်ပါလေတရားမှတ်တဲ့နည်းကိုသင်ပေးအောင်ပါမပူပါနဲ့နော်အဲ့ဒါကဒီနေရာမှာမဟုတ်ဘူးစိတ်ကိုတဆင့်သွားမှာပေါ့ဦးဇင်းတို့ပြောခဲ့တယ်လေကာမစိတ်ရူပစိတ်အရူပစိတ်လောကုတ္တရာစိတ်အခုကာမစိတ်ပဲရှိသေးတယ်ကာမစိတ်မှာလည်း၃မျိုးရှိတယ်လေအကုသိုလ်အာဟေကာမကုသိုလ်အခုမှအကုသိုလ်ပဲရှိသေးတယ်ရှင်ပြရဲ့ဘယ်တော့တောင်းမှလဲနေနဲ့တော့ဘိုးတော်ရောက်ခြင်းသေးတယ်အဲကြော်တော့လို့မရဘူး
Ahudu kimata Kirida, come lo di, avuto già un di piano. Lui ha di kudu da lì là. E kudu lo da bao, lo manen di, e cucina lì, lo va che am lo lomne, lo da che am lo lomne, mo che am lo lomne, di che bibi, mo che lo da lì, te, te, scia me più sai. Ne, tamata, win de, 20 però, mi da buone, che non ha ti ne yame. Era tamata. Now ma phải ne when da ga yau ti da ga ne thoát da ga yau ti da ga ne chi da ga yau ti da ne oh yau ne quay ပြပြီးတော့အကြောင်းအကျိုးဖြစ်ပြသိလာရင်ဝိပဿနာဟောတယ်အဲ့လိုမျိုးလုံနိုင်မှာဘာဖြစ်မလဲမောဟပါတယ်နော်အဲ့ဆိုရင်မောဟကိုပါစေခြင်းဒါနနဲ့မရပါအဟုတ်ကိုဒါနနဲ့လုံးဝမရဒါနလုပ်တဲ့ဖို့ကြည့်လိုက်သူကတာရှိခီးပြောမှာပေါ့နော်တာဝိခီးပြောမှာပေါ့ဈေးသွားတယ်ပြန်လာတယ်ပစ္စည်းကိုဖြန်းရတယ်ပစ္စည်းရွေးရတယ်အဲ့ပစ္စည်းကိုရေးဆေးရတယ်လှည့်ရတယ်အဲ့ဓာတ်မှာအများကြီးဆိုတော့လေအရာအလုံးကိုသူ view site နိုင်စွမ်းသူမှမရှိဘူးတနည်းပြောရင်တတိမထားနိုင်ဘူးအဲ့ဒါကြောင့်ဒါနတိမောဟကိုပေါအောင်လုပ်နိုင်စွမ်းမရှိပါလောဘကိုပဲပါစေပါလေဒါပေမဲ့လောဘပါယုံနဲ့ကိလေသာမကင်းဘူးဒေါသလည်းဒီတိုင်းပဲမေတ္တာပွားနေတယ်မေတ္တာပွားတယ်ကရုဏာပွားတယ်မုဒိတာပွားတယ်ပြီးတော့ဥပက္ခပွားတယ်ဒေါသအိတ်တာမစ္စရိယကိုကိုစား၄ပါးစလုံးပါပါပါစေဟောဟာမကင်းဘူးဟောဟာပါနေတယ်အဲကြောင့်လောဘမောဟဒေါသမောဟလို့ပြောခဲ့တာလေပြီးနောက်ထပ်ကြံသေးတယ်မောဟကမောဟပါပဲဒီမောဟကအကုန်လုံးချစ်လက်တာဟုတ်ပြီနော်အဲ့ဒါကြောင့်မောဟတကယ်ကင်းကျင်တဲ့ဆိုရင်ဒါနနဲ့မလုံတော့ပါဘူးသီလနဲ့မလုံတော့ပါဘူးအနည်းဆုံးသမထလုံးမှတတိကပို့စိုက်ပါလေဌာနလုံးတဲ့ချိန်မှာတတိကကတ်ချင်မှာကတ်လိုက်မယ်သီလယူတဲ့ခါမှာဒီတိုင်းပဲပါဏာတိပါဒဝရမနိတိခါရသမာဓိမြေရေးကျင်တယ်ဆိုတာမှန်ပေမဲ့တတိပါရင်မှာပါတာမျိုးဝင်ထွက်ထီတီလျှောက်တယ်ဖောင်းတယ်ပိနေမှတ်တဲ့ချိန်မှာတတိကကတ်တာအဲ့ကြောင့်သမထလုံးမှာတတိကကတ်ရင်မောဟပါတယ်ဝိပဿနာလုံးမှာတတိကကတ်ရင်မောဟကင်းတယ်အဲ့ကြောင့်ဒါနလည်းလုံးမှာသီလလည်းဆောက်ပြီးပါဘာဝနာလည်းပွားပါအဲ့တော့လောဘလည်းတတ်ပြီးသားဒေါသလည်းတတ်ပြီးသားမောဟလည်းတတ်ပြီးသားတစ်ခုတည်းမလုံးနဲ့တချို့ကဝန္ဒနာပါတာမျိုးပေါ့နော်သတ္တအာကောင်းပြီးပညာအားနည်းတဲ့ပုဂ္ဂိုလ်တွေကြတော့လေဒါနအားကောင်းတယ်ဒါနလွယ်ပြီးကျန်တဲ့မလုပ်ချင်ဘူးသီလလည်းမမြဲဘူးဘာဝနာဆိုတာဘယ်နှမှမသိဘူးဣဒ္ဓဆိုတာသူတို့တကယ်ချင်းမြို့ဒီသမီးတွေမင်္ဂလာဆောင်လို့ဝင်းနေလို့ရောက်ဘူးဒါပဲရှိတယ်ကျန်တဲ့မလို့မရောက်ဘူးညဆိုရိတ်သားဆိုတာကတော့တရားကိုအချိန်ပြည့်ရအောင်တွန်းပေးနေတဲ့နေရာတစ်ခုပဲဥစ္စာဗမာနိုင်ငံမှာပေါ့နော်နှစ်မျိုးရှိတယ်ပရိယရဲ့ပฏิပတ်ရဲ့အဲ့တော့ပရိယကိုဗမာဘာသာပြန်လိုက်စာသင်ဓာတ်လို့ခေါ်တယ်စာသင်ဓာတ်စာဆိုတာပရိယတိဆိုဆိုတော့ဒီကတော့မှလာတဲ့စာပေအလုံးကိုသင်ကြားပို့ချတဲ့နေရာကိုစာသင်ဓာတ်စာမသင်ဘူးတတိနဲ့သမထကိုထူထောင်နေတယ်တတိနဲ့ပညာထူထောင်နေတဲ့နေရာကိုသိတာလို့ခေါ်တယ်သူကအဓိကကဘာလို့လဲပฏิပတ်ပေါ့အကျင့်တခါလေကြာရင်ရိတ်တာဝင်များလာတဲ့အခါမှာစာသင်နေတဲ့ပုံကိုယ်တွေကိုအလို့ရှုပ်တယ်လို့တွေးရတယ်စာတဲ့ကြောင်းရဲ့အတန်ကိုနားထောင်ပြီးတော့ရန်တာဖြစ်သွားတဲ့ပုံပဲအများကြီးပဲစာပေါ်မှာဂရုစိုက်ပြီးတော့ရွတ်နေတာလည်းပဲပฏิပတ်ပဲအဲကြောင့်စာသင်တိုင်းဆိုတာကအလုံးတစ်ခုလုပ်တယ်သိရင်ပေါ့နော်ပရိယရဲ့ပฏิပတ်ဆိုပါစို့ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောအဲ့ဒီလိုရွတ်တဲ့အခါမှာအရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားအရဟံဆိုတဲ့စကားလုံးကိုသင်ယူတာကပရိယအဲ့ဒီအရဟံဆိုတဲ့စကားလုံးမှာဂုဏ်တင်ပြီးတော့သိတာကပฏิပတ်ရှင်တရားရနိုင်လို့တာရနိုင်တာပေါ့မလီဟိုဘက်တော့လွန်သေးတယ်ဒါကြောင့်စာသင်တိုင်းဆိုတဲ့နေရာမှာ
နှစ်ခုကိုလောက်တယ်ဆိုတာကိုလူတွေသိထားဖို့ဒါပေမဲ့ဥစဉ်ဗမာနိုင်ငံမှာကခွဲထားလိုက်တယ်စာသင်တဲ့မှန်တယ်မြန်ပရိယတ်စာပဲသင်တယ်ရေးတာပရိပတ်အကျင့်မဲ့ကျင့်တယ်သိကြတော့ရေးတာမှစာမသိဟုတ်ပြီနော်အဲဆိုတော့ဥစဉ်တော့လောက်တဲ့ခါမှာပေါ့နော်ရေးတာဆိုတဲ့နေရာကိုလူတွေအများဆုံးသွားတယ်အဲစာမသိရင်ဘူးလေကျင့်မကျင့်နေတယ်မသိဘဲနဲ့လောက်ဘယ်သူမှဆိုအလုပ်ရထိုင်သွားရင်လက်ခါရမယ်ဆိုသိတာပေါ့ဒါပေမဲ့ဘာလို့မဆိုလည်းမသိဘူးဘယ်လိုလုပ်မဆိုမသိဘူးဆိုရင်ဘယ်လိုလုပ်မလဲပြီးကြည့်လေကိုဒီနေရာကအလုံးယုံလို့လောက်ပဲသိတယ်မင်းကဘာလာလို့တာလဲကျွန်တော်လေအမေကနေမကောင်းလို့ပိုက်ဆံလို့ကျင်တယ်အဲကြောင့်မို့အလုပ်လာလို့တာဟာလုပ်တာတော့ဟုတ်ပါမင်းဘာလုပ်တတ်လဲကျွန်တော်ဘာမလုပ်တတ်ဘူးဘာမလုပ်တတ်ရင်အကုန်ပြန်သင်နေရတာအရေးတာတွေတော့ပဲမှန်းတယ်အကုန်လုံးလမ်းလျှောက်တာအစားမှတ်တာစားသင်နေရတယ်အစားခဲကပရိယတ်ခေါ်တဲ့စာသင်တိုင်းနဲ့ပတ်သက်ပြီးအခုဆိုဦးဇင်းတို့သင်ပေးတာတော့ဒါစာသင်တိုင်းပဲစာကိုသင်ပေးတဲ့နေရာဦးဇင်းတို့ကြောင်းတော့တစ်ခုလောက်ထားတယ် education ရယ် meditation education က just for youth လူငယ်တွေအတွက်ပဲ education က meditation ကတော့လူအိုးကြီးပဲအဲဆိုလူငယ်တွေကဘဝမှာနေထိုင်အောင်မှာနေနေတဲ့အခါမှာအကြောင်းကျိုးအကောင်းဆုံးမသိပဲနဲ့နေရင်နေတဲ့နှစ်ကြာလေးအာဟုတိုးလေးဒါမျိုးစက်ဖြစ်စီခြင်းသိတဲ့နာကိုသိပြီးတော့လုပ်တဲ့နာလုပ်ရမယ်အသက်ရှင်ခြင်းဟာအသိရှာဖို့အတွက်ရအကျင့်ကောင်းမှုအတွက်ရပြီးတော့ကိုယ်တို့တိုးဖို့အတွက်ပဲဖြစ်စီရမယ်အသက်ရှည်ပြီးတော့အသက်ရှင်တာမှန်ပြီမယ်အကျင့်တစ်ခုမှမရှိရင်သံဃာမလေးတေတွင်တူးတယ်ဆိုတာစကားနေသေးတယ်အဝစီတွင်တူးတယ်ပြောရမှာဘာဖြစ်လို့လဲသူအသက်ရှင်တဲ့မြတ်ကာလပတ်လို့အခုတို့ပဲလုံနေတာဟာယူနန္ဒရတတိနဲ့ကြည့်မယ်ဆိုရင်မျက်စိတစ်မိတ်တွင်မှာဂရစ်တသိမ့်ဖြစ်တယ်ဆိုတော့ဗျာမျက်စိမှိတ်ပေါ့အောင်နေဦးလေဘဝတွေကနဲတာမို့ဒုက္ခရောက်မဖြစ်ဒါကြောင့်မို့အသိဉာဏ်မရှိတဲ့လူတယောက်အသက်ရှင်ခြင်းဟာကန်ဆိုခြင်းပဲအသိဉာဏ်ရှိတဲ့လူတယောက်အသက်ရှင်ခြင်းဟာလွန်မြောက်ခြင်းပဲဦးဇင်းတို့စဉ်းစားထားတာကလူငယ်တွေကိုလည်းပဲသင်ပြမယ်ဒါပေမဲ့လူငယ်တွေနဲ့ကင်းသွားတဲ့လူကြီးတွေသာသမီနဲ့ဝေးသွားတယ်မြင့်နဲ့ဝေးလာတဲ့ပုဂ္ဂိုလ်အထီးကျန်တတ်တယ်လူကတယောက်ထက်နေတောင်ကျင့်ရတယ်ဗျတယောက်ထက်နေတောင်ကျင့်ရမယ်ဘာဖြစ်လို့တယောက်တည်းနေတောင်ကျင့်တာလဲသေမှာမို့လို့ဘလောက်ပဲဒီတဲ့ချိန်မှာလေ10ရောက်တပြိုင်နဲ့သေးအယောက်100တပြိုင်နဲ့သေးအယောက်1000တပြိုင်နဲ့သေးကန်တကူစီနဲ့အသက်ရှူရက်တာကြီးပဲတယောက်စီရတာကိုသိမဲဆိုသိရင်အစားကလေးတယောက်တည်းနေတိုက်ရင်သိဖို့မကြောက်ဘူးလူတွေကလေသိဖို့တဲ့နေဖို့ကတယောက်တည်းမဟုတ်ဘူးအများဒါကြောင့်အများနဲ့နေတဲ့ပဲနေတတ်ဖို့တယောက်တည်းနေလဲနေတတ်ဖို့သိလို့အပ်တယ်အဲကြောင့်အများနဲ့နေလဲပဲသူရပြောတာပေါ့နော်တယောက်တည်းနေတစ်စိတ်တည်းထားတယောက်တည်းနေရင်တော့ဟုတ်တာပေါ့တစ်စိတ်တည်းမထားလို့ဘယ်လိုသွားထားမှာတော့ကိုယ်စိတ်နဲ့ကိုယ်နေရထားတာလေတယောက်တည်းနေတစ်စိတ်တည်းထားပြောကြတယ်အများနဲ့နေရောပါစိတ်ထားမှာတယောက်တည်းနေတစ်စိတ်တည်းထားအများနေတယ်အများစိတ်ထားပေါ့အဲ့လိုလားလူတွေနဲ့နေတဲ့အခါမှာအကုသိုလ်တိုးတတ်တယ်ထုံးစံပဲအဲ့အကုသိုလ်တိုးတတ်ရင်အကုသိုလ်ကြောင့်သိဖို့ရယ်လူတွေရဲ့ strike ကိုသိဖို့ရယ်ဥစ္စာသင်ထဲမှာပါလာလိမ့်မယ် strike ကိုသင်မှာ strike ကိုသိဖို့ဆိုနေတတ်သွားတာမရှိလဲတယောက်တည်းနေတတ်တယ်ရှိလဲပဲအများနဲ့နေတတ်တယ်အဲ့ဒါသင်ပြီလို့ဒါပေမဲ့အသက်ကြီးလာတဲ့အခါမှာဘယ်သူမှခုနမှမနေချင်တော့ဘူးဗျအပင်တွေကလေအသက်ကြီးရင်အပင်ကြီးရင်ပေါ့နော်အမြင်ဆွေးလာတယ်လူတွေကလေအသက်ကြီးပြီးအိုရင်အချစ်ဝေးတယ်သူရဲ့ဘဝမှာမိသားစုနဲ့နေထိုင်ခဲ့တာဖြစ်တဲ့အတွက်သာသမီဇနီးမေယမြင့်နဲ့နေတာမို့လို့တယောက်ထက်မနေတတ်ဘူးအဲ့ဒါသင်တယောက်ထက်သေးရမှာတော့နေတဲ့အခါမှာအများနဲ့နေတာမှန်မယ်သင်တယောက်ထက်သေးရမှာအဲ့ဒါအများနဲ့နေတဲ့အခါမှာဖြစ်ဖြစ်တယောက်ထက်နေတဲ့အခါမှာဖြစ်တယောက်ထဲစိတ်ကိုထားပြရမှာတယောက်ထဲစိတ်တော့ဖြောက်ပြောတာတေကောဥဇုဇာသူဇုဇာသူဝဆောသတမူဒုအနာတိမာနိဆိုရယ်အဲ့ဒါတော့မှပါတဲ့အင်္ဂါတိုင်းပေါ့နော်ဖြတ်မှန်းရမယ်ယူသားရမယ်ဘာမှကိုယ်ကောက်နေစရာမလိုဒါအများနဲ့နေတဲ့အခါအဲ့လိုနေတဲ့အတွက်တယောက်ထက်နေပြီဆိုရင်ဒီဘာဖြစ်လဲဆိုတော့စိတ်ကတိတ်ရှင်းတာပဲ
But do come mamma Madiam local. Count are you a local? Luan, a do it, a good reader. It's open reader to take share. A day pick it out, reader, Naga, Yadida, reader, and the cool. But him and Nila, doing it. Ma Balon needed so dog, reading, she did well. Piaga, the deep chana, dog, hobby. Hobby, that's all. To Giri Ali, leading a will at a comma, the outen depot, inside. Who do a people in a little people in a Vietnam. I look Poco Rijaro, the headache against the national county. Through Nevis and Kalaga. And then so through a mutual, a Jewish on no big heavy. As any Poco do you want, no? Yan and Nina also within a boat. Indian nine, they do them upon it. Do you there? Indian nine, ma, with the talent wedding. We are leaning my way at the tail. Well, Chaucer attachment, see shall be. They are gone be. Yeta, Yeta, Lema, Wedali, you damn weather dama. They are Yagum, Turunang, Kale Tika, Surade, Yetana Botica. Rajan Handis were Yetana Mushi. And there's on Tolan, as it be. Uzo Lema Welland, will tell this. They are Yagum de Yao. I met at that hotel. Chaucer, they are Yago Yaziami. However, when I am not giving no, I am a Uziloa. That's what. Huh? Not all a million and Namobu. Papilo, Mendo, and Mado, may be a lay. To be a beauty. Man, eh? I don't know Namoda. Hold on. Time is doing another. To Yanamadu, that Chaucer, Peter in the one. He didn't get a mobu. A mere Judah who will look at it. I don't appreciate. For my name, you don't tell what I give. And you must see the Uzen the Austriama. Toda the Masraza, Chapuma Bono, I said, to Lada, Quia. Muji Mambiosiam low, Fabulous. May pick heavy be, may Marubian Biama. Do use it upon no? Did I make who the Chansona, Hidalem Hobo, Santan Mobo, I couldn't know. You may let them be Melugide, tell me my bono, I'm a Tatalon Temple of Secum Chidevo. But the Kuku am tenant duty, she are going up behind the house. I'm a bono, hello, bit of Papilla as well. Samata, we better now, come on, none lie. Hello, Samata, we better now, come on, none lie, the deacon, yea. The mere Pogun, the made a book, the nay Akudumia. The may Akudo. Papilo, the D may Akudo. Mohane Horadi. Mohane, Lova Nere. Mohane, Dova Nere, Tonsande. Lova, Miangelo Yaramo. So was the Lova Gidamo. You live your Lova G. Lova Baja Gidale, a John Jum, the Moha, the chair. Lova Baja Gidale. Not Nagama, two good and Tokayama people to doing people. We can. Look at Bajajile, but do I'm paying Muli, but do I give me Saguli? So, no, Tapa. No one can do Loba Pimadilla. They will. They, oh, they sa. He laid him about in Loba. Chigo Chigo. Madia of the Bogo and Twachil, or Majila. To Loda, my nevetina. Peter Duali, to Tobe to breathe it. To go to Chites was a carbon, no? The galley, Chites were a Pogoria, a sheep real. The water woman chibane. What tango, chiba. Luriali Lulibu Pita, Hola Vitina, a mere damn bomb level. Can I go chance be later? Men Lubi, men Lulu Nidala, Lulu Nida Lupian Picket, Hame. Men Lute Bobby on Nidala, not Hame. Lunata Bobby mean Nidala, the Maticame. Lulu Medina absent. Cooking with that. I will lay Lulu Mule Sa Ekama. Oh, pay the money, pay. Gentleman, yet, see what the money see why. No, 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 John, no, them. I'm Lucy on John. See why I don't know is a Michigo. I'm a non John's around. My Emily Bioramo, Masam Bioramo, when they be I see what Kansabula Ludeni. We might come shut up is a Commodore,
ဆရာကိုပြလိုက်ဆိုပဲဟုတ်မယ်ဗျဘုံနိုင်ငံမှာဆရာဆေးရုံတွေအများကြီးပဲကျက်တော့ရှာခဲ့ရောဂါပြင်သူအကုန်ပြေးရဒီထဲမှာရှိတဲ့ဥကလေဘာမှတန်ဖို့မရှိပြီမဲ့တော့ဥပြဿနာတက်လာတဲ့အခါမှာအသက်ရှင်ချင်းတိတ်တထောင်နဲ့ပြေးဖို့မလေးဘူးပြေးစံဖြစ်နေသေးပေါ့လေအဲကြောင့်ပြဿနာမတက်စေနဲ့ပြဿနာတက်ရင်တော့မလွယ်ဘူးเนาะအဲကြောင့်မောဟများတာပြဿနာဒါဆိုရင်လူတွေကဘာဖြစ်လို့လောဘကြီးနေကြတာလဲဘာဖြစ်လို့ဒေါသကြီးနေတာလဲအဲ့ဒီလောဘကြီးခြင်းဒေါသကြီးခြင်းနောက်မှာမောဟကြီးခြင်းရှိပါတယ်ဒါပေမဲ့မောဟတည်ဘယ်တော့မှသူနာမခံဘူးမောဟကြီးတယ်ဆိုတဲ့စကားကိုပြောတဲ့နေရာတနေရာပဲရှိတယ်တရားထိုင်တဲ့နေရာဒါပေမဲ့ဘယ်နေရာသွားဘာလို့လောဘကြီးတယ်ဆိုတဲ့စကားကိုလူတိုင်းပြောတယ်ဒေါသကြီးတယ်ဆိုတဲ့စကားလူတိုင်းပြောတယ်ဒါပေမဲ့မောဟကြီးတယ်ဆိုမပြောဘူးမှန်တာပေါ့လောဘကြီးခြင်းနောက်မှာမောဟရှိနေတယ်ဒေါသကြီးခြင်းနောက်မှာမောဟရှိနေတယ်အဲ့ဒါကိုတွေးရခေါ်တာအကြောင်းတစ်ခုပေါ့အဲ့ဆိုတော့လူတွေကဘာဖြစ်လို့လောဘဒေါသကြီးပြီးတော့မောဟကိုမသိတာလဲဆိုရင်လောကမှာပေါ့နော်အမှောင်ထဲကိုရောက်သွားစေတဲ့အရာတွေရှိနေလို့အမှောင်ထဲရောက်သွားပြီဆိုမှတော့အလင်းရဖို့မလိုဘူးလေဘယ်နဲ့များအခုလိုလင်းတဲ့အခါမှာမိကိုမှိတ်လိုက်လုံးဝမှောင်ကျသွားတော့ဘာမှမမြင်ဘူးဒါပေမဲ့နေတာအကျဉ်းသားရရင်နည်းနည်းလေးမြင်တယ်အဲ့လိုနည်းနည်းလေးမြင်တာကိုပဲလူတွေကမြင်လာပြီထင်တာမိကိုဖွင့်ကြည့်လိုက်ပါအကုန်မြင်ပါတယ်ဒီတိုင်းပါပဲဉာဏ်ကိုသာဖွင့်ကြည့်လိုက်အမှားကိုအမှားတိုင်းအမှန်ကိုမှန်တိုင်းအကုန်မြင်ရပါတယ်အဲ့လိုမျိုးနဲ့ဉာဏ်မဖွင့်မဲ့နဲ့လေဒီတိုင်းငါသိလာပြီဆိုရင်သွားနေတော့အညာခံရအောင်မယ်သို့မဟုတ်အမှောင်ထက်ကိုထပ်ရအောင်မယ်အဲကြောင့်မို့လောကမှာအမှောင်ကြားစေတဲ့အရာကိုကိုယ်သိထားရတယ်ဒီအမှောင်ထက်ရောက်ပြီဆိုတော့ချက်ချင်းမထွက်နိုင်ဘူးဆိုတော့မှထွက်နိုင်အောင်ကြိုးစားရမယ်ဟုတ်ပြီနော်အမှောင်ထက်ရောက်တော့မှအမှောင်ထက်မှပြောရတော့မဟုတ်သေးဘူးဥစ္စာတော့အိတ်ချင်လို့မိပိတ်တာမဟုတ်ဘူးနော်နေချင်လို့ရှင်းတာနေတာအိတ်တဲ့ချိန်မှာသာမိပိတ်တာကောင်းတယ် basic ပွင့်တဲ့ချိန်မှာမိပိတ်တာတော့မကောင်းဘူးဒီတိုင်းပဲဥစ္စာတော့ဘဝဆိုတာရှိနေရင်အမှောင်ဆိုတာမရှိသင့်ဘူးဘဝမရှိရင်မှောင်နေပြီဆိုလေကိစ္စမရှိဘူးလေအလုံးမမလောက်တာအိတ်နေတဲ့ပုံကိုတည်းကမှောင်တာဘာပြဿနာမရှိဘူးလေခန္ဓာမရှိလို့မှောင်တာပြဿနာမရှိဘူးခန္ဓာရှိပြီးမှောင်ရင်ဒုစရကလည်းဘာမှမလုပ်ဘူးဒါကြောင့်မို့ဒီလောကမှာမှောင်ကြနေတဲ့အရာဆိုတာ၄မျိုးရှိတယ်တစ်စစ်ဒါအင်္ဂလိပ်သင်ပေးလိုက်တာဗျဖုန်းရတင်တာမဟုတ်ဘူးဥစ္စာတော့အင်္ဂလိပ်သင်ပေးလိုက်တော့ဒီနေ့ကိုပြတာလောကမှာလူတွေဒုက္ခရောက်တယ်လောဘကြီးလာတယ်အတ္တကြီးလာတယ်ဒေါသကြီးလာတယ်တခြားကြောင့်မဟုတ်ဘူးစစ်ကိုဖန်တီးတာပြောလို့ဆိုရင်အာနာမက်တဲ့သူကစစ်ကလို့ဘာမှမဖန်တီးဘူးအဲ့လိုစစ်ကိုဖန်တီးမှသူ့အာနာပုံနေတာလေသူ့အာနာခိုင်မဲဆိုပြနေတာလေနပိုလီယန်ကြည့်မလားဟစ်တလာကြည့်မလားဂျပန်ကြည့်မလားကြိုက်တဲ့နိုင်ငံကြည့်လိုက်စစ်ကိုသိမ်းမဲ့ခဲ့တယ်ပြီးတော့နေမွန်အင်ပါယာကိုထူထောင်ဖို့အတွက်ကြိုးစားခဲ့တဲ့အင်္ဂလိပ်စစ်တိုက်ခဲ့တယ်စဉ်းစားကြည့်နော်စစ်ဆိုတာဖြစ်တဲ့လားလို့ပြန်ကြည့်စစ်ကအဓိကကဒေါသကိုချိခံတယ်အဓိကကတတ်တာဖြစ်တာဒေါသချိခံတယ်မတက်ခင်ကလောဘချိခံတယ်ဘာဖြစ်လို့လဲနေပယ်ကျဲခြင်းလို့အာတော့ကလည်းဒီတိုင်းပဲသူရဲ့နိုင်ငံကြီးအကျဲကြီးရချင်တာအကျဲကြီးရချင်တာလောဘကြီးတယ်ဟုတ်ပြီနော်လူတွေတတ်တာကဒေါသကြီးတယ်အဲ့လောဘကြီးဒေါသကြီးရဲ့နောက်မှာမောဟကြီးတော့သူတို့မသိဘူးဒါအမှောင်တစ်ခုပဲစစ်ဆိုတာအမှောင်တစ်ခုအဲ့ဆိုရင်အာနာကိုမက်တဲ့ပုဂ္ဂိုလ်ကဘာလို့လဲတတ်တာဖြစ်တာပေါ့တတ်ဖြစ်လာရင်နောက်ဆုံးစလက်က no peace ခေါ်တာပေါ့နော်ဒီတဲ့မို့မရှိရှင်းမရှိနိုင်တော့ဖန်တီးတဲ့ပုဂ္ဂိုလ်ကအာနာမဲ့တဲ့ပုဂ္ဂိုလ်ဘာဖန်တီးမလဲဆိုရင်စစ်ချလာတဲ့ရလက်ကငြိမ်းချမ်းရေးမရှိဘူးငြိမ်းချမ်းမရှိဘူးဆိုတော့တခြားပြောတာမဟုတ်ဘူးမိသားစုတစုပဲကြည်တာအမေဆိုတဲ့ပုဂ္ဂိုလ်ကသားတယောက်ကိုလေအသက်တည်ခံပူးထားတာအခုခေတ်ကတော့နဲ့တော်သေးတာပေါ့နော်စိတ်ဝင်သွားပြီးခွဲတာရှိနေတယ်အရင်ကလည်းမဟုတ်ဘူးမာလာမသိဘူးသမီးလားမသိဘူးအန်ထရာဆောင်းဆိုဘယ်တော့ရှာမှာတော့ရှာလို့မရဘူးအဲ့ဒါမင်းသားလေးလားသမီးလေးလားဆို view ဆိုင်လိုက်ရတာ view ဆိုင်လိုက်ရတာမိတာပုံများတယ်
ပြီးတော့တကယ်မွေးတဲ့ခါမှလည်းပဲဗျာအသက်သိခံမွေးတယ်ဟုတ်ပြီမွေးလာပါပြီလေပြောလိုက်တာငါသားလေးအသက်ရှင်တာငါသားသေးတာဘယ်သူဘယ်အမေမှမကြိုက်ဘူးလေစစ်ပြတဲ့ခါမှာသေပါပြီတဲ့စစ်သားဘွားလည်းသေမလားအနည်းဆုံးအသက်20နောက်တစ်ယောက်ကိုသေစေခြင်းအစာခဲတဲ့ကမမွေးခဲ့ဘူးလေဗျာကျွေးလဲကျွေးခဲ့သေးတယ်မွေးလဲမွေးခဲ့သေးတယ်ပြင်လာတင်ပေးခဲ့တယ်နှစ်20လို့လည်းကိုယ်နဲ့စိတ်ထဲမှာသိခံလိုက်ရတာတန်လားမေးကြည့်ပေါ့လောကမှာအများကြီးပဲအဲ့စိတ်တန်ကိုခံပြီးဆိုလူတွေပြောတယ်ကန်ဆိုးရင်တော့ခံရမှာပေါ့တဏှာရှိမှသွားနေလို့ပြစ်ခံတာကိုသေတာကိုကန်ဆိုးတယ်ပြောမလားဗျအိမ်မှာမရှိတဲ့တော့ဒါကြောင့်မို့ဘုရားကသတ်ထဝါနေစားလက်နဲ့ရောင်းတာဝယ်တာလုံးဝမလုပ်ပါနဲ့ဘာဖြစ်လို့လဲသူရောင်းလို့ငါဝယ်တယ်ဆိုတာအဲ့ဆိုငါပြည့်လို့သူသေတယ်ဖြစ်မှာပေါ့ဘုရားကလေတော်တော်ကိုမြင်တယ်ပြောရမှာပေါ့ဒါပေမဲ့အင်္ဂလိပ်တွေအာဏာမဲ့ခဲ့ပါတယ်နိုင်ငံတိုင်းကိုစစ်လိုက်တိုက်တယ်အဲ့ဒါမှဗမာတွေပါတယ်ခန္ဓာပဲလေဘယ်တော့ကဗမာပြည်ညဉ့်ညမ်းခဲ့တယ်ဗမာပြည်နဲ့ပဲကြည့်လိုက်ဟိုဒီမင်းတို့မင်းလက်ထက်ကလေးကနေပြီးတော့အောက်မြန်မာနိုင်ငံကိုလေတဖြည်းဖြည်းနဲ့လေတီဘောမင်းလေကြောက်ရောတနိုင်ငံလုံးသိနေအဲ့မှာအမြဲတမ်းစူပူအောင်ကြွနေတာနဲ့တင်ပဲခမင်းကောင်းကောင်းမစားဘူးကောင်းကောင်းမအေးရဘူးဟိုမှာလည်းညဉ့်ညမ်းမရှိဘူးအဲ့ဒါတခြားကြောင့်မဟုတ်ဘူးအာနာမဲ့ဘာဖြစ်လို့မဲ့တာလဲအကြောင်းအကျိုးအကောင်းဆုံးမသိတဲ့မောဟများလို့အကြောင်းကျိုးကောင်းဆုံးတာသိမယ်ဆိုရင်ဘာလို့အာနာမဲ့မှာတော့ဘယ်လိုဒီအကြောင်းကျိုးကောင်းဆုံးသိတာနဲ့တပြိုင်နက်ပေါ့နော်လူဖြစ်ဖို့လည်းမခက်ဘူးနတ်ဖြစ်ဖို့လည်းမခက်ဘူးမြန်မာဖြစ်ဖို့လည်းမခက်ဘူးနိဗ္ဗာန်ရဖို့လည်းမခက်ဘူးအကြောင်းကျိုးမသိဘူးဆိုရင်မရဲကြဖို့လည်းမခက်ဘူးတိရစ္ဆာန်ဖြစ်ဖို့လည်းမခက်ဘူးပိဋကဖြစ်ဖို့လည်းမခက်ဘူးသူတကမဖြစ်ဖို့လည်းမခက်ဘူးဒါပေမဲ့တတိတာစစ်ဆိုတဲ့စကားလုံးကတတ်ဆိုတဲ့စကားလုံးနဲ့တွဲတာပါဏာတိပါဏာကိုသာပြတယ်ဒါကြောင့်မို့မြေကလွယ်ပြီးသွားเสียလမ်းမရှိဘူးမားစင်လားမမားစင်ဘူးလေလူတယောက်ကြောင့်လူအများသိမဲ့ကိစ္စတကူဒါပေမဲ့လောက်ချတာပဲလေဟစ်တလာကြောင့်နဲတာမဟုတ်ဘူးသိတာဟိုးကြောက်စရာကောင်းလိုက်တာမတတ်နိုင်လို့တဲ့လူနှစ်သန်းကိုလေမြောက်ထဲပြီးတော့အစင်ငွေပေးတတ်တာလေလူနှစ်သန်းမွေးဖို့ကလူနှစ်သန်းလို့တယ်လေမွေးဖို့အတွက်ဒါပေမဲ့အဲ့လူနှစ်သန်းကိုကျွေးဖို့ကလူနှစ်သန်းမကလိုအပ်တယ်ဒီလောက်စီးပွားကြီးပွားရလုံးဝတက်စီးစေတာဒီအသိဉာဏ်မဲ့သူမဟုတ်တာလုပ်လိုက်လို့ပြဿနာအကုန်တက်ကုန်တာဒါကြောင့်မို့လောကမှာအမှောင်ဟာစစ်ဆိုတာလည်းအမှောင်ပါပဲငြိမ်းချမ်းမှုမရှိတဲ့ပုဂ္ဂိုလ်တရားဒါနလည်းကောင်းအောင်မလုပ်ပါဘူးသီလလည်းကောင်းအောင်မဆောက်ပြရဘူးဘာဝနာလည်းကောင်းအောင်ပေါ့မလို့လူတွေကပြောတယ်ငါတို့နဲ့မဆန်ဘူးရှင်းနေသလားမဆန်ဘူးလို့ကိုတရားထိုင်ခြင်းပါပြီတဲ့ထုံထုံနဲ့တန်ကြနေတာအမလီကိုဒီတော့သမပတ်ဝင်စားတဲ့ပုဂ္ဂိုလ်မျိုးအောင်မေလို့လားမခံနိုင်ဘူးမခံစားနိုင်ဘူးဒေါသလွယ်ပြီးဘာမှဖြစ်ဘူးအာနာမက်တဲ့သူဒေါသကိုဖန်တီးတာကိစ္စမရှိမမဲ့အာနာမမဲ့ပဲနဲ့တရားမက်တဲ့သူကဒေါသပြတ်မှာမတန်ဘူးအဲကြောင့် no peace တဲ့တော့ war စိတ်ကိုဖန်တီးရတယ်ဒီ military government အာနာမက်တဲ့ဆိုရဒါဆိုဘာမှမ no peace ငြိမ်းချမ်းရေးမရနိုင်ဘူးဘုရားဗမာတွေပေါ့နော်သိသိပါတယ်အနာဂတ်ကိုကြည့်တဲ့နေရာမှာအနာဂတ်ဆိုတော့သူတို့နားလဲပုံမရဘူးအသက်ရှင်စဉ်ကာလတလျှောက်ကိုပဲအနာဂတ်ကိုတွေးတာလားသို့မဟုတ်နိဗ္ဗာန်မရောက်မဲ့ခြင်းအနာဂတ်ကိုတွေးတာလားမသိဘူးဘုရားတို့တွေးဖို့အတွက်သင်ကြားတဲ့အခါမှာနိဗ္ဗာန်မရောက်မဲ့ခြင်းကာလတွေအနာဂတ်ပဲအဲ့ဆိုမကောင်းတာကိုကြုံတာဒီဘဝပဲမဟုတ်ဘူးဘဝတိုင်းကြုံနေတာမို့လို့ငြိမ်းချမ်းရေးကိုဖြစ်စီခဲ့တဲ့ပုဂ္ဂိုလ်တယောက်ဘတ်တော့မှငြိမ်းချမ်းမှုမရနိုင်ဘူးစိတ်လည်းမငြိမ်းချမ်းဘူးကိုယ်လည်းမငြိမ်းချမ်းဘူးအဲ့ဒါကံပဲလောက်တော့မှတယောက်လောက်လိုက်တော့အများဒါပေမဲ့ခံတဲ့ခါမှာလေအများဆုံးခံရတယ်ဟေတလာတို့လေဘယ်ရောက်နေလဲဆိုတတ်လို့ရပြပေးခြင်းတယ်ဟောကြီးဟောမှာခက်တာကိုယ်လည်းတော်တော်ကိုမစွမ်းတာလေနော်အဲဒါကြောင့်ကဘာမှာစိတ်ဆိုတာမရှိတယ်ပေါ့မဖြစ်လို့လဲငြိမ်းချမ်းမှုမရှိတဲ့အတွက်လူတွေကလောက်ချင်တာကိုလောက်ခွင့်မရှိဘူးကြပြရေးမဲ့ဆရာလည်းကြပြမရေးနိုင်ဘူးပကြီးဆွဲမဲ့ဆရာလည်းပကြီးမဆွဲနိုင်ဘူးဆရာဝန်လည်းပဲဆေးမကူနိုင်ဘူးကျောင်းသားလည်းပဲကျောင်းမတက်နိုင်ဘူးဆရာမလည်းပဲစာမသိနိုင်ဘူး
အဲ့ဒါတခြားကြောင့်မဟုတ်ဘူးအမှောင်ထဲရောက်သွားတာလောဘဒေါသမောဟဖြစ်လာရင်ဘာမှလုပ်လို့မရဘူးမပြီးသေးဘူးနောက်ထပ်ချင်သေးတယ်နော်နှစ်စီးပွားရေးသူတို့က business တောင်းတယ်စီးပွားရေးကိုမူတည်တာတခြားမဟုတ်ဘူးငွေသည်ဒုတိယဘုရားသခင်တဲ့လူတွေပြောကြတယ်ပထမဘုရားသခင်ဘယ်သူလဲတော့မသိဘူးပေါ့ငွေမရှိရင်ဘာမှလုပ်လို့မရဘူးတဲ့မှန်တယ်လက်နဲ့လုပ်လို့ရတဲ့အရာမှန်တယ်များငွေတော့လိုအပ်တာပေါ့ဒါပေမဲ့စိတ်နဲ့လုပ်လို့ရတဲ့အရာငွေမလိုဘူးလေဟောစီးပွားရေးကငွေကိုဖန်တီးလိုက်တဲ့အခါမှာလူတွေကငွေနောက်လိုက်နေ loss ခါချခေါ်တာပေါ့နော်ယဉ်ကျေးမှုတွေပြည့်စည်သွားတယ်ယဉ်ကျေးမှုဆုံးရှုံးဘလောက်ပဲကိုယ့်ယဉ်ကျေးမှုကိုချစ်ပါတယ်ပြောသူပစ္စည်းကိုတုံရင်နဲ့ကိုယ့်ယဉ်ကျေးမှုပြတ်သွားတယ်ဥပမာဗမာနိုင်ငံယဉ်ကျေးမှုကြည့်ပါလူတိုင်းမှာအုံခါချဆိုရှိပါတယ်အင်္ဂလိပ်တွေကတော့ဟုတ်တာပေါ့သူအေးဒေသမှာနေတာမို့လို့နွေးထွေးပြောင်းဟိုကထက်ဝတ်တာလေပမာတွေကအဲ့လိုမဟုတ်ဘူးဥစဉ်တော့ tropical ဒေသလေပူပန်းဒေသမှာခပ်ပါးတွေဝါလာဟိုအဲ့ဒီစီးပွားရေးကလေငွေမဲ့တဲ့လူတွေကိုအတားဖြားရောင်းတာအဲ့ကြောင့်ဗမာနိုင်ငံမှာ investment လုပ်တယ်ဆိုပါစို့ဗမာနိုင်ငံမှာလာပြီးတော့စီးပွားရေးယင်းဒီမြုံနှံတဲ့ကုမ္ပဏီတွေကိုကြည့်လိုက်ဗမာဝါစာကိုဝေါ်ပြီးဂျုံတက်ပါဘယ်သူမှမပြောဘူးသူတို့နိုင်ငံသူတို့ရဲ့ယဉ်ကျေးမှုတိုင်းဝါစာကိုဝေါ်ပြီးတက်ပါပြောမှာပေါ့ဟုတ်ပြီဗမာနိုင်ငံသားတရားမှာကိုယ်ပိုင်ခါချရှိတဲ့အပြင်ကိုယ်ပိုင်စီးပွားရေးရှိတယ်ဦးဇင်းတို့ဒီရကန်းယုံတွေတော်တော်များများရောက်ဖူးတယ်ဦးဇင်းဒီဘေးမှာသွားတင်လို့ပါဒီတိုင်းသွားရင်ဟုတ်တာမဟုတ်ဒါပေမဲ့ရကန်းယုံတွေပေးရတော့မှာငွေမဲ့တဲ့ပုံကိုယ်တွေကစီးပွားတော်လိုက်ရင်းနဲ့ကိုယ်စီးပွားရေးကိုမေးမှန်းတင်ပေးနေတော့လေဝါစာကြည့်လိုက်ဗမာပြည်ထုတ်တဲ့ဝါစာနည်းနည်းလေးပဲရှိတော့တယ်အရင်ကဆိုလွယ်တဲ့ចောင်းသားတရားအခုကြောဖို့ယူလွယ်နေတယ်လွယ်တဲ့တွေ့စီးပွားရေးတော့စီးပွားရေးပေါ့နော်ဒါပေမဲ့ငွေနောက်ကိုလိုက်တာများလာတဲ့ခါမှာကိုယ်ပိုင်စီးပွားရေးပြောင်းမှမသိပြောင်းသွားတယ်ဗမာနိုင်ငံမှာလွယ်ဘယ်သူမှမလွယ်တော့လွယ်ကိုယ့်နိုင်ငံထုတ်လို့မရဘူးလေကိုယ်နိုင်ငံရင်းမြင်မထွက်တော့ဘူးဘာဖြစ်သုံးမှလုံးမှမရှိတာကာစတမမရှိရင် supply လုံနိုင်ဘူးလေနောက်ဆုံးဘာဖြစ်လဲဗမာနိုင်ငံမှာစီးပွားပြတ်ကုန်တယ်ဗမာနိုင်ငံစီးပွားပြတ်တဲ့အပြင်ဒီမကြည့်ရင်းချင်းမှုတွေဆုံးရှုံးတယ်အရင်ကဘောင်းမရှိဆိုဘူးမှမဟုတ်ဘူးစကားဆိုဘူးမှမဟုတ်ဘူးအခုဝင်နေတယ်ဘာဖြစ်လို့လဲဒီစီးပွားရေးကိုလောက်တဲ့ပုံကိုတရားငွေလိုချင်တယ်ဆိုသူ့ကိုဝေါ်မှာပေါ့သူ့ဝစားမှာမဟုတ်ပဲနဲ့ငါဘယ်လိုလုပ်ပြီးတော့စီးပွားလုပ်မှာလဲနောက်ပိုင်းကျတော့ဗျာဗမာဝါစာလေးဝေါ်ပြီးတော့ကျောင်းသွားပြီးစာပြနေတဲ့ဆရာမပဲတိတ်ခါကြတယ်လို့ဖြစ်လာတာဘာဖြစ်လို့လဲလက်ခရှင်းလို့မှမရတာဆရာမကြည့်လိုက်လက်ခပေးတာ3သိန်းခွဲလုံးလုံး2သိန်းပေါ့ဘာလဲတော့စားမှာဒါပေမဲ့ငွေနောက်လိုက်ပြီးတော့စီးပွားရေးဆိုတဲ့စကားပေါ့နော်ကုမ္ပဏီမှာလုပ်တဲ့ပုဂ္ဂိုလ်က7သိန်းမကဘူး5သိန်းမထား5သိန်းအဲ့ဒါမှထက်ဦးမလို့ဒါပေမဲ့ကိုယ့်ရင်ချင်းမှုထဲပြီးတော့ဝါစာလေးနဲ့နေတဲ့ဆရာမတွေကလည်းပဲလူပဲလေဗျာပြီးတော့သူတို့ကိုမွေးထားတဲ့အမေလည်းပဲလူပဲလေမြင်တာများလာရင်ပြောတာကြားလာတတ်တယ်တွေ့လားနင်ဆရာမဖြစ်ချင်တာကိစ္စမရှိဘူးနင်ဆရာမလာခါဘယ်နှပြရတော့ဟိုဘယ်အင်ဂျင်နီယာဆန်သူ့အမေကိုတိတက်လိုက်တာကိုဝါစာကိုချွတ်ပြီးတော့မြတ်ဝါစာဝေါ်ပြီးစီပွားရေးလောက်တဲ့ပုဂ္ဂိုလ်အားကြလားတွေ့လားဟိုဘယ်အိမ်နင်းကိုလေဆရာမဖြစ်ခဲ့တဲ့ကငါထောက်ပံ့နေရတာအခုထိနင်းလို့စားငါဘယ်တော့စားရမလဲသူလည်းဖိပြစ်မှာပေါ့အဲ့ဆိုဘာဖြစ်လာလဲလူတွေကငွေနောက်လိုက်လာတယ်ငွေနောက်လိုက်လာရင်ကိုဝါစာကိုချုပ်ဖို့လည်းပေါ့မလေးဘူးအဲ့ကြောင့်မို့လေသူများနိုင်ငံဝါစာကိုပိုက်ဆံမယူဘဲနဲ့အလက promotion လုပ်ပေးတဲ့လူမျိုးကဗမာပဲရှိတယ်အဲ့ကြောင်ချာသီးလေဘင်းမှာဆွဲပြီးသွားတာကိုသူကပြောနေတာသူများသွားတာတော့ဟုတ်တာပေါ့အရက်ရှည်ကြီးလေခန္ဓာကိုထောင်မောင်းအော်တားစမတ်ကြတာပေါ့ခုနဲ့လိုက်မှမလိုက်တာဘယ်နဲ့တော့ဆွဲမသိကိုဥစားဘောတော့ဘာဖြစ်သွားလဲဥစားတို့တွေ့ခဲ့တဲ့နှစ်နှစ်တွေ့တော့သီရိလင်္ကာရဲ့အိန္ဒိယလည်းကြားတဲ့ကောင်ပဲလေ
အိန္ဒိယလူမျိုးတွေတော့ကြည့်လိုက်သူတို့နိုင်ငံသားလေဘယ်နိုင်ငံမှာနေစာရီမောတဲ့မိမမရှိဘူးပမာမတွေလေဘယ်နိုင်ငံနေရင်းချင်းမှုဆုံးရှုံးတယ်အဲ့ဒါပဲငွေဆိုတဲ့စကားနောက်မှာရင်းချင်းမှုပြည့်စည်သွားတာပမာနိုင်ငံမှာကြည့်လိုက်ပမာပြည်ကထုတ်တဲ့ပစ္စည်းကိုသုံးတယ်လို့ねနိုင်ငံခြားထုတ်တဲ့ပစ္စည်းသုံးတယ်ဘယ်ပုံများမှာထင်တယ်ခုတော့လောက်တာပေါ့စီးပွားရေးနဲ့ကြော်ညာရေးလုံးမယ်လေနောက်တက်လာအောင်မီဒီယာဆိုကြောင်းမှာဒီနေ့မပြီးတော့ဘူးနေ့ပေါ်မှာတစ်ခါထပ်ပြီးတေ့ဖို့ပြောအဲ့လိုမျိုးငွေဆိုတဲ့စကားနောက်ကိုလိုက်တဲ့အချိန်ကစားပြီးတော့အမှားမှန်ကိုမစင်ချင်တော့ဘူးလောဘနဲ့ငွေကိုရှာမယ်ပြီးတော့ဒေါသနဲ့သူများကိုကန်ချမယ်ပြိုင်ဆိုင်ဖြစ်လာတာလေအဲ့ဒါမျိုးရှိအောင်စမွေးပြီးတာသူပဲကြောက်စရာသေးကောင်းတယ်ဗျာဒါတော့ဖုံးရမို့လို့ဒီဖုံးရတာပြောတာပေါ့နော်ဒီမဲ့လူကြောင့်မသိပါဘူးဗျာမှန်ပါတယ်ဘာမှမသိပါဘူးခုပြောနေတာတရားကြောင့်ပါဗျာလူကြောင့်ပြောတာမဟုတ်ပါဘူးတရားကြောင့်ပြောတာပါလူတွေကငွေမဲ့လာတဲ့အချိန်ကစပြီးတော့လုံးတယ်မလို့တဲ့နားမလဲတော့ဟိုးတယ်မိုးတယ်လည်းမသိဘူးဘာမှနားမလဲတော့အကောင်လောက်တာအဲ့ဆိုရင်ဘာဖြစ်လာဆိုတော့အော်ဟိုဟာဝဲမယ်တရားဝဲမယ်နောက်ဆုံးဝဲနေသူ့မွေးတုံးကသူ့မိမွေးတုံးကသူ့ရောမပေါက်တော့ဘူးသူများယုံနေအော်ဘာမှငွေလောကမှာငွေဟာလေးဆိုတာငွေမရှိရင်လူရမဝင်ဘူးခြေတံဝင်ခုမှာပါတရားထိုင်ရင်ငွေရလိုသေးလားစာရကံလာရမှာလေဆဲလောက်သွားလေကြည့်လိုက်ရှိသမျှငွေကိုလေမရှိချင်နေမယ်ဘာမှတော့လို့မရဘူးတန်ဖိုးရှိတယ်လို့ပြောတဲ့လူကြားထဲမှာငွေရတန်ဖိုးရှိကောင်းရှိနေမယ်သုံးစရာဝယ်စရာတခုခုလိုအပ်တဲ့ချိန်မှာငွေသုံးလို့ရတယ်ဒါပေမဲ့မျက်စိနားနှာခေါင်းရှာကိုပိတ်လိုက်တဲ့ချိန်မှာငွေရသုံးလို့မရဘူးနေရာထဲမှာငွေရအဓိကမဟုတ်ဘူးဒါပေမဲ့ငွေဆိုတဲ့စကားနောက်ကိုလိုက်နေငွေမရှိရင်အရာလူရမွန်းဆိုမလုပ်သေးတာအောင်လုပ်တယ်အဲ့တော့လောဘလည်းကြီးလာမယ်ဒေါသလည်းကြီးလာမယ်အဓိကတော့စီးပွားဆိုတော့လောဘအဓိကကြီးတယ်စိတ်ကဒေါသကြီးတယ်စီးပွားရလောဘစိတ်ကဒေါသဘာဖြစ်လို့ဒေါသကြီးတာလဲမောဟမသိလို့ဘာဖြစ်လို့လောဘကြီးတာလဲမောဟမသိလို့အဲကြောင့်စီးပွားရေးဆိုတဲ့နယ်ပယ်တဲ့ကိုရောက်တော့တဲ့ပုဂ္ဂိုလ်တရားဘာသာရေးကင်းမဲ့လာတယ်ငွေကလွှဲပြီးတော့ဘာကိုမှမကိုးကွယ်ခြင်းဘူးအဲ့မှာငွေနဲ့ဝယ်လို့မရတဲ့ဟာအများကြီးတယ် left အဖြစ်ကိုငွေနဲ့ဝယ်လို့မရဘူး kindness ကျင့်တတ်မှုကိုငွေနဲ့ဝယ်လို့မရဘူး understanding နားလည်မှုငွေနဲ့ဝယ်လို့မရဘူးမင်းငါ့ကိုနားလည်ပေးပါကွာငါပတ်စံပေးပါမယ်အေးပါပတ်စံပဲယူသွားမယ်နားလည်ခြင်းမှနားလည်မယ်ပြီးတော့ trust ယုံကြည်မှုငွေနဲ့ဝယ်လို့မရဘူးဒါပေမဲ့လူတွေကငွေမရှိရင်မဖြစ်ဘူးငွေမရှိလည်းဖြစ်ပါတယ်ငွေမရှိရင်မဖြစ်ဘူးဆိုတဲ့ပုံစံတွေသေကြည့်ဒါမှမပါဘူးနော်ပြီးတော့ယောဂဖြစ်ကြည့်မသိအဲ့ယောဂဝင်နေကုလို့ရတာပေါ့အေးမသိခင်လေးပဲကုလို့ရတာမသိရင်ဘာမှကုလို့မရဘူးအဲကြောင့်ငွေကအဓိကမဟုတ်ပါဘူးသိသင့်ဖို့ငွေမရှိလို့လည်းမဖြစ်ပါဘူးဒါပေမဲ့ငွေရှိမှဖြစ်တာတော့မဟုတ်ဘူးဒါပေမဲ့စိတ်မရှိတော့တကယ်ဖြစ်တယ်စိတ်ရှိမှဖြစ်တယ်ဆိုတာဟုတ်ကုန်မဟုတ်ဘူးစိတ်မရှိလည်းဖြစ်တယ်စီးပွားမရှိလို့မဖြစ်ပါဘူးငွေမရှိလို့မဖြစ်ပါဘူးဒါပေမဲ့စီးပွားရှိမှငွေရှိမှဆိုတာမဟုတ်ပါဘူးဆိုတော့ဘုန်းကြီးတွေစီးပွားမရှိဘူးငွေမရှိဘူးဒါပေမဲ့ငွေရှိတဲ့ပုဂ္ဂိုလ်စီးပွားလုပ်တဲ့ပုဂ္ဂိုလ်ဦးဇင်းတို့က share လုပ်တယ်နေရာတိုင်းမှာငွေအဓိကမဟုတ်ပါဘူးဗျာသူ့နေရာနဲ့သူသုံးဝင်တဲ့ပစ္စည်းတစ်ခုကိုနေရာတိုင်းမှာသုံးလို့ရတယ်တွေးလိုက်တဲ့ချိန်ကစပြီးတော့ကိုယ်ပိုင်ရည်ချင်းငွေဆုံးမသိဆုံးလာလိမ့်မယ်နော်ဒီနေ့ပန်ကြောင့်ဦးဇင်းတို့ဆက်ပြောပေးမှာပေါ့အဲ့လိုအမှောင်ထက်ရောက်သွားတဲ့အခါမှာဘာသာရေးတွေကင်းမဲ့လာတာအကျဉ်းသားတွေကင်းမဲ့လာတာယုံကြည်မှုတွေပျောက်ဆုံးသွားတာချစ်ချင်းတွေမေတ္တာတွေပျောက်မှန်းတွေပျောက်သွားတာဒါတွေပဲဒါကြောင့်မို့ငွေနောက်ကိုလိုက်တဲ့ယောက်ျားကိုမိန်းမတွေမချစ်တော့တာတခြားကြောင့်မဟုတ်ဘူးတတိထားဖို့ပေါ့နော်ဒါကြောင့်ဗုဒ္ဓဝါဒမှာရှိတဲ့အသိကိုသိလိုက်တာအရှုံးမရှိပါဘူးပြင်ခြင်းမှပြင်ပေါ့နော်ဒါပေမဲ့သိသွားတာကအမြတ်တခုအဲ့လိုသိပြီးတော့ကျင့်လိုက်တယ်ဆိုတော့ပုံမြတ်တာပေါ့နော်ဒါကြောင့်မို့စစ်ဆိုတာလောကမှာရှိကိုမရှိသင့်ဘူးအဲ့မှာစီးပွားတော့ရှိသင့်တယ်ဒါပေမဲ့ငွေမဲ့တဲ့လူတယောက်မဖြစ်သင့်ဘူးငွေရှိတဲ့လူတော့ဖြစ်တယ်လေငွေမဲ့တယ်ဆိုတာမလုပ်နဲ့ငွေကိုမဲ့ရင်လေဘာမှမလုပ်တယ်ဒါကြောင့် flying monkey ဆိုတာဒါလေးပဲတခြားကြောင့်မဟုတ်ဘူးကြောက်စရာကောင်းတဲ့အဖြစ်တွေကိုဖန်တီးနေတာဒီ
နောက်ွယ်မှာမောဟရှိလို့ပါဒါကြောင့်လောဘကြီးခြင်းလို့မဟုတ်ပါဘူးမောဟအမှန်ကိုမသိလို့ပါဒေါသကြီးခြင်းလို့မဟုတ်ပါဘူးမောဟအမှန်ကိုမသိလို့ပါအဲ့လိုအမှန်မသိတဲ့ပုဂ္ဂိုလ်တိုင်းဟာဒေါသလည်းကြီးပါတယ်မောဟလည်းကြီးပါတယ်လောဘလည်းကြီးပါတယ်နော်အဲ့ကြောင့်သူတို့ကိုကိုယ်ကနားလည်ပေးဖို့ရယ်ပြီးတော့ဖြောင်းဖြဖို့ရယ်ပြောင်းလဲအောင်တိုက်တောင်းပေးဖို့ရယ်ဒါကိုလို့ပေါ့နော်နေရာတိုင်းမှာတော့မဖြစ်နိုင်ဘူးပေါ့နော်ဦးဇင်းတို့ကတော့စာအနေနဲ့သင်လို့ဒါတကားတွေကိုဒီလိုပြောရတာပေါ့နော်တကယ်စီးပွားရေးကြားထဲမှာသွားပြီးလှုပ်ရှားတဲ့ပုံကိုတရားကိုဒီလိုပြောရင်တော့ဦးဇင်းတို့နေရာရမှာမဟုတ်ဘူးဒီတိုင်းပဲအာနာမဲ့တဲ့လူတရားဦးဇင်းတို့သွားပြောလို့ရှိရင်တော့ရမှာမဟုတ်ပါဘူးစာသင်တဲ့အချိန်မှာစာကိုစာတိုင်းသင်လို့သာဦးဇင်းတို့သင်ခွင့်ရှိပြီးတော့သိအောင်ပြောလို့ရတာအားလုံးလိုက်နာမယ်အားလုံးကျင့်မယ်ဆိုတာတော့မသိကြပါဘူးဒါပေမဲ့သူများလောက်တာမလောက်တာကိုကိစ္စမဟုတ်ဘူးကိုလောက်တာကိုကိစ္စပါအပယ်မကြားခြင်းဘူးလားသူများလောက်တယ်မလောက်ပါနဲ့နိဗ္ဗာန်ရောက်ခြင်းတလားသူများကျွလွန်တဲ့ဒုစရိုက်ကိုမကျွလွန်ပါနဲ့ဒါပါပဲเนาะပြီးတော့ဘဝရတာတော်ခါသိပါတယ်ဘယ်ဘဝရဘဝမှန်တယ်များခါသိတာကြီးပဲဒါကြောင့်မို့အောက်တန်းကြားတဲ့အဆင့်မျိုးကိုရောက်တဲ့ထိကိုယ်စိတ်ဓာတ်ကိုနှိပ်ချပြီးတော့ညှို့ညက်တဲ့စိတ်ကိုမမွေးပါနဲ့မြင့်တင်ပါ promotion ပဲပြော motivation ပဲပြောဘယ်လိုပဲပြောအဓိကတော့တက်လာဖို့ရည်ကြီးတယ်အရင်ကနှိပ်ကြတဲ့စိတ်ကိုထားခဲ့လို့အခုဒုက္ခတွေကြုံနေရပြီလေအခုဒုက္ခကြုံတဲ့အချိန်မှတော့မှနှိပ်ကြတဲ့စိတ်ကိုထားနေတော့လားဒီချက်ရစရာဘာမှရှိမှာမဟုတ်တော့ဘူးเนาะအဲကြောင့်စိတ်ဓာတ်ကိုလည်းမြင့်တင်ပါအကျင့်ကိုလည်းပဲပြင်ဆင်ပါဗျာเนาะအဲ့လိုမျိုးစိတ်ဓာတ်ကိုမြင့်တင်ပြီးတော့အကျင့်ကိုပြင်ဆင်တဲ့ဘဝကိုဖြတ်သန်းသွားမယ်ဆိုရင်တော့မြင့်မြတ်တဲ့ပုဂ္ဂိုလ်တရားဖြစ်ပါလိမ့်မယ်เนาะအဲကြောင့်တရားချစ်ခင်သူတို့စိတ်များအနေနဲ့မိမိတို့ရဲ့ဘဝကိုပြစ်တင်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်သိမြင်အောင်ကြိုးစားနိုင်ပြီးဘုရားစာရှိတဲ့အရိယသူတော်များမျက်မှောက်ပြုပြတဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်တော့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံတေချတုဗုဒ္ဓသာသနာစီရံတေချတုဗုဒ္ဓသာသနာစီရံတေချတုသာဓုသာဓုသာဓုမြတ်လူပင်နာများလို့ကိုယ်ချမ်းမှာစိတ်ချမ်းသာကြပါစေ